看阿龙呗，简单啥点了不？简单啥点个嘛？皮亚也半身皮的皮亚线啊，那么的都真有什么的去过步骤，我们说可要加把手。Namo Tassa Bhagavato Arahato Sama Sambuddhassa Namo Tassa Bhagavato Arahato Sama Sambuddhassa Namo Tassa Bhagavato Arahato Sama Sambuddhassa Dinendo dinanda mialo menglava dine natao nasada kunne shilaban konne senile Udari me paramasin sao samina tia kusada se busy ne better de sompia bon no uzino jhandanga re ne ne tong song ne busy le hot bare pi do let khan ne busy le hot bare ara aro son thingkan jaung se bon noဒီနေရာမှာစေနဲ့ပတ်သက်ပြီးတော့အဆုံးဖြတ်လေးပြောထားတာရှိပါတယ်ပစ္စည်းလေးပါးထဲမှာစေပစ္စည်းကိုခံယူတဲ့အချိန်မှာဖြစ်ဖြစ်သုံးဆောင်တဲ့အချိန်မှာဖြစ်ဖြစ်တတိနဲ့ခံယူသုံးဆောင်တာအသင့်တော်ဆုံးပါပဲဒါလို့လူခံပုံကိုယ်တွေနေနဲ့ပေါ့နော်လူရှင်တွေကနေဘယ်လိုမျိုးရှေ့ကိုလာပြီးတော့လှူမဲ့ပေါ့အဲ့လိုလှူတဲ့အချိန်မှာလည်းပဲတတိနဲ့လက်ခံရပါတယ်ပြီးတော့သုံးဆောင်တဲ့အချိန်မှာလည်းပဲတတိနဲ့သုံးဆောင်ရတယ်ဒါကြောင့်မို့ဒီတော့ site ဖို့လိုတာပေါ့နော်တခါလေကျရင်ပုရုဇဉ်ဆိုတဲ့ပုံကိုယ်တွေကလေတတိကလွတ်နေတတ်တယ်တခြားလူမျိုးနဲ့ဘုန်းကြီးတွေကိုလည်းလွတ်တတ်တာ哦အဲ့ဆိုတော့ကိုကနေပြီးတော့လှူတော့မယ်ဆိုရင်ရှင်ဗျာဒီကိုကြောလိုက်ပါအောင်မယ်ဥပမာပေါ့နော်ဒါကတော့ဩကာသနဲ့ဖြစ်ဖြစ်ဩကာသမဆိုဘူးဆိုတော့မှရှင်ဗျာဒီကိုလူစရာရှိပါတယ်ဒါကြောင့်မို့အပြည့်မဲ့ရှိရင်ခွင့်လို့ပေးဖို့အတွက်တောင်းပန်ပါတယ်ဒါကုသိုလ် remind လုပ်တယ်အဲ့ဆိုလူကံပုဂ္ဂိုလ်ကလည်းပဲဩအလူရှင်ပုဂ္ဂိုလ်တွေတောင်းမှကုသိုလ်လုပ်တဲ့အခါမှာအပြည့်မပေါအောင်ကြိုးစားနေသေးတာပဲငါတို့ဘုန်းကြီးတွေလည်းပဲအပြည့်ကင်းစွာနဲ့လက်ခံဖို့လိုအပ်တယ်ဒါတော့ကိုယ်ကစဉ်းစားတာပေါ့နော်ဒါကြောင့်မို့တွေ့တာနဲ့တက်လူတာတော့မကောင်းဘူးကောင်းပါလေမြင်မြင်ပြီးသွားတာပေါ့လေဒါပေမဲ့လွယ်လွယ်ကူကူလုပ်တဲ့အရာအားလုံးမှာခံရတဲ့အကျိုးကိုမပေးနိုင်ဘူးဒါကြောင့် view site ကိုလိုအပ်ပါတယ်အခုပြောတယ်လေလူခံတဲ့အချိန်မှာပဲဖြစ်ဖြစ်သုံးဆောင်တဲ့အချိန်မှာပဲဖြစ်ဖြစ် view site ပြီးတော့လူခံရမယ်ပေါ့နော်ဒါအကောင်းဆုံးပါပဲဒါပေမဲ့အဲ့ဒီစိတ်ပစ္စည်းကိုခံယူတဲ့နေရာမှာသတိပြုပြီးတော့သုံးဆောင်တဲ့နေရာမှာသတိမပြုတဲ့ယဟန်တွေအတွက်ပဲအာဘတ်တင်တယ်လူခံတော့သတိနဲ့လူခံတယ်ပေါ့နော်ဒါပေမဲ့သုံးဆောင်တဲ့အခါစားတဲ့အခါမှာဒီမဆိုင်ဘူးဆိုရင်အပြစ်ပဲဒါကြောင့်ဘုန်းကြီးတွေကလေဘယ်ဆေးကိုစားသေးတာကြည်တာနဲ့မဆိုင်ဘူးနော်ဘယ်ဆေးကိုစားလက်ထက်ကိုကန်နှမ်းပြီးဆိုတာနဲ့ဆင်ခြင်ရတယ်အနာရဲ့ဆန့်ကျင်ပဲအသက်အယံတဖြစ်တဲ့ဒီဆေးကိုအနာပြောက်ဖို့အသက်ရှည်ဖို့အတွက်သုံးဆောင်ပါ၏လို့မစားခင်ကလေးကဆင်ခြင်ရတယ်လူခံတဲ့အချိန်မှာတတိချပြီးလူခံခဲ့တာမှန်ပေမဲ့သုံးဆောင်တဲ့အချိန်မှာမဆင်ခြင်မှုဆိုရင်အပြစ်ပဲတော်တော်မလွယ်ဘူးတော်တော်လေးတော့မလွယ်ဘူးလူရဲ့ဘဝဆိုတာလေကိုယ်မဲ့ကိုစားရမို့လို့အခုတော့ဖြစ်တာပေါ့ဒါကံနေနေကြည့်မယ်ဆိုကတ္တတာဖြစ်တဲ့ဆိုရုံလေးပဲအကျိုးပေးဖို့မလွယ်ဘူးဒါပေမဲ့ဘုန်းကြီးဘဝကလေသူများတွေတရတရားနဲ့လှူတဲ့ပစ္စည်းကိုလှူခန်းတာဖြစ်တဲ့အတွက်သုံးဆောင်တဲ့အခါမှာတတိမထမနဲ့သုံးဆောင်ရင်အတော့အန္တရာယ်များပါတယ်အဲ့ဒါကြောင့်ဒေသဝင်တဲ့ယောဂီတွေနေနဲ့ပေါ့နော်ဒီတားဆိုင်ရတယ်ခပ်ပေါ်မနေရဘူးဒေသဝင်ပြီဆိုရင်အိမ်မှာနေလို့မရဘူးပေါ့နော်ပြီးတော့ဘယ်စားစရာပဲဖြစ်ဖြစ်ကိစ္စကိစ္စဖို့လိုအပ်တယ်နော်ပါတယ်အောင်ပါနော်တုတ်တိတန်ရှင်းစင်ကြအောင်လုပ်တဲ့နည်းပေါ့နော်အခုသူပြောတာရှင်းရှင်းလေးပဲဘယ်လောက်ပဲလှူတဲ့နေရာမှာတကားကိုငှက်ပြီး
tadi tabi lukanda pini bisi tong sonda kama tadi matain do a piet be kan yo de ne ma tadi ma pyu be ne tong sonda ne ma tadi pyu de yahan ja do a ma matin bu de lu de chain dong ga lukan de di ma sai be ne lukan tadi lam tha bu a piet ma shi de bu de tong sonda kama tadi tabi tong song yin a piet kin ne deဘာဖြစ်လို့ဆိုတော့ဒီပစ္စယတဏိတိတသီလဆိုတာဟာသုတ်တိစင်ကြယ်မှု၄ပါးထဲမှာပစ္စဝနာသုတ်တိပစ္စဝနာစင်ကြယ်ခြင်းနဲ့စင်ကြယ်မှုသီလမျိုးစားဖြစ်လို့ဂယုစားလိုက်တဲ့ဉာဏ်နဲ့စင်ကြယ်လိုက်တာနဲ့တပြည့်နဲ့အပြည့်ကင်းသွားလို့ပါဟုတ်တာပေါ့အလူခံတော့စင်ကြယ်ကြမှာမလို့လားလူတဲ့ပုဂ္ဂိုလ်ကုသိုလ်ရအောင်တောင်းလို့စုပင်ပေးသမုတရားဟောပေးမယ်လေပုဂ္ဂိုလ်သုံးတာကြတော့ပုဂ္ဂိုလ်ဂယုစားရတယ်ဗျ remind လုပ်ရတဲ့တကားတွေမှားမှဆိုလို့ပြောနေတဲ့ဘုန်းကြီးကကိုယ်တိုင်မှားလို့တော့မဖြစ်ဘူးလေနော်ကကြည့်အောင်သုတ်တိ၄ပါးတန်ရှင်စင်ကြယ်မှု၄မျိုးပေါ့လူဆိုတာအမှားနဲ့မကင်းပါဘူးဒါပေမဲ့ဘလောက်ပဲမှားမှာအဲ့ဒီအမှားကိုခြေဖြောက်ပြီးတော့အမှန်တရားဘယ်လိုလုပ်မလဲဒါလေးတော့သိဖို့လိုတယ်ပေါ့နော်သုတ်တိ၄ပါးသုတ်တိခေါ်တဲ့စင်ကြယ်မှုခေါ်တဲ့จิตဒေသနာသုတ်တိဒေသနာပြောကြခြင်းနဲ့စင်ကြယ်တာမျိုးဒေသနာဆိုတာကတခြားမဟုတ်ဘူးကိုယ်မှာအပြည့်ရှိတဲ့ဆိုတာကိုကိုယ်ခံတာဒါဆိုရင်ဟန်တွေဆိုရင်လေနေတဲ့နေတိုင်းဒေသနာကြားရတယ်ပြောမှာပေါ့အရှင်ဘုရားရှင်မြတ်တော့အပြည့်ရှိနေလို့ဒေသနာကြားတာလားအပြည့်ရှိမှမသိလို့ကိုဒေသနာကြားတာသူတို့ဘဝမှာလေရဟန်းဘဝပေါ့နော်အပြည့်နှမျိုးရှိတယ်ပါစေတကစိတ်ပါလက်ပါနဲ့ကျူးလွန်လို့ရောက်တဲ့အပြည့်ရအစိတ်ကဘူးမသိဘာမသိနဲ့အပြည့်ဖြစ်တာမျိုးပဲနှစ်မျိုးရှိတယ်တိခါဘောက229မှာပေါ့နော်တချို့တိခါဘောတွေကကိုယ်စိတ်ပါလက်ပါနဲ့ကျุလို့မဟုတ်ဘူးတဲ့ကိုမသိလိုက်လို့ကိုတော့မဂယုမဆိုင်မီလို့ကိုတင်တဲ့အပြည့်မျိုးတွေရှိတယ်ဥပမာဗျာသာတရားတိခါဘောလို့ပေါ့ဘုန်းကြီးကျောင်းတွေပေါ့နော်သူကသူတို့စောက်ပြီးတယ်တစ်ချက်တည်းသုံးဖို့နှစ်ထပ်ဘလိုပဲဖြစ်ဖြစ်အမိုးပါတယ်အဲ့ဒီအမိုးတမိုးတဲ့ရဲ့အောက်မှာဘုန်းကြီးတစ်ပါးဟာအောက်တဲ့ဆုံးကိုရင်နဲ့တောင်မှအိတ်ခွင့်မရှိဘူးကိုရင်နဲ့အိတ်ရင်အလွန်ဆုံး2ညအိတ်ခွင့်မရှိတယ်2ညတဲ့ပုံပြီးအိတ်လို့မရအောင်အဲ့ဆိုဘာလို့လဲဆိုတော့ဦးဇင်းတို့မနေ့စောစောအိတ်ဟာထားပေးရတယ်မနေ့စောစောဆိုတာကလုံးမမဟုတ်ဘူးအယုံမတက်ခင်ထားရတယ်အဲ့ဆိုရင်2ရက်ပြည့်တော့မယ်ဆိုရင်အယုံမတက်ခင်စောစောထားတာအဲ့ဆိုရင်အပြည့်ကကင်းသွားတယ်ဘာဖြစ်လို့ဆိုတော့လောကလူသားတွေကလေအပြည့်ကသိမြင်တတ်တာဟုတ်ဗျာကိုကဘလောက်ပဲအပြည့်မကျူးလွန်ပဲနေအပြည့်ကျူးလွန်တယ်လို့တွေးတယ်လို့လည်းရှိတတ်တာဟုတ်ဒါကတော့အမျိုးသားသမုတ်ကွင်းတွေနဲ့ပေါ့နော်မြို့သမီးနဲ့ဆိုရင်ကိုတော်မရဘူးဆိုပါစို့ဆရာတော်ကပေါ်ထပ်မှာအဲ့တဲ့ကညမရောက်လာတယ်ည7 နိုင် 9 နိုင်လောက်ပေါ့အဲ့ချိန်မှရောက်လာတယ်ဆရာကြီးသွားပေါ်ကသူ့မှာအချိန်မရှိတော့ဘူးအဲ့ဒါနဲ့တတော်ဆရာတော်လျှောက်တာပေါ့ရှင်ဗျာတယောက်ခီးဝေးသွားဖို့လည်းအချင်းမရှိတော့ဘူးဗျာဒီကြောင့်မတယောက်ခဏတက်ခွင့်ပေးပါအေးတက်ဖို့တယောက်ဘယ်နေမှာအဲ့မှာလဲဗျာအော်ဟိုကြောင့်အောင်မှာအိတ်ပေါ့ဘယ်လိုလေကားကိုအပြင်ထုတ်ထားရင်ပေါ့နော်အပေါ်ထက်နဲ့အောက်ထက်ကဒါ separate ခေါ်တယ်အဲ့လိုမဟုတ်ဘဲနဲ့အခုအိမ်လေးဆောက်တဲ့အတိုင်းပေါ့နော်လေကားကိုအထက်ကထားရင်ဒါတမိုးတရင်ပဲအဲ့ကြောင့်တွေ့ခုမှပေါ့နော်ရှေးကြောင်ကြီးတွေဆောက်ပြီးဆိုရင်အထက်ဆောက်တဲ့အခါမှာလေကားကိုအပြင်ကတက်တယ်အဲ့ဆိုရင်တိတန်နေလို့ရတယ်အဲ့လိုမဟုတ်ဘဲနဲ့အထက်ကိုဝင်ပြီးမှအပေါ်တက်တယ်ဆိုရင်တော့ဒါတမိုးတက်အောင်မှနေတာဆရာတော်ကအပေါ်ထပ်မှအိတ်တယ်တက္ကမကအောက်ထပ်မှအိတ်တယ်ဆရာတော်ဘာမှမသိနိုင်ဘူးနော်သူအိတ်နေတာနော်သူအိတ်နေတာတက္ကမကြီးကညအိတ်ပြီးတော့မနေ့စောထသွားတယ်ထမထတာအိတ်ကြောချမိတာနဲ့တပြိုင်နက်အပြည့်အဲ့ဆိုကိုတော့မသိလိုက်ဘူးလေအပြည့်ဖြစ်နေပြန်ရောအာစရကအဘတ်ဆိုတာကတဲ့ဘုထုဇင်မှာမဟုတ်ဘူးယဟန္တာလည်းသိတယ်ဆိုပါတော့ဥပမာသင်္ကဝတ္တမင်းကြီးအပြစ်ပဲမရဘူးမင်းကြီးအပြစ်ပဲဒုက္ခခေါ်အာရှင်ဗျာသင်္ကန်းကိုယုံတာလေးမင်းကြီးတာနဲ့အပြစ်လားယဟန်ဘဝဆိုတာကအပမဒေနတံပါဠိတာအရာရာတိုင်းကိုတတိထားပြီးတော့နေရတာမျိုးတတိလွတ်တာနဲ့တပြင်းနဲ့အပြစ်ကတန်းလာတာအဲ့ဒါကြောင့်ဘုန်းကြီးကမလွယ်ဘူးလို့ပြောတာလူတွေကလေဘုန်းကြီးကို
不穿呢不穿呢，走标价的，不是说实现的，你这种的，发现说大比，不都哒，လူတွေကတော့ကောင်းတာပေါ့နော်သူကတော့အာရှင်မြတ်ရဟန်းဘွားကောင်းတယ်ရဟန်းဘွားဆိုတာကစာသင်ဖို့တဲ့လူတိုင်းကောင်းအောင်သိတယ်ကျိုင်းလုံးလုံးနေတာမဟုတ်ဘူးအပြစ်သိမ့်ကြီးတာမျိုးအခုကြည့်ပါလားဘာမှမလုပ်ပဲနဲ့အပြစ်ဖြစ်တာအဲဆိုတော့ဗျာဒီလိုဆက်ရတာအဲ့ဒါကိုမနေ့အစားချောင်းလို့နေတယ်မြတ်ထင်နေနဲ့ဗျမနေ့ကိုရှာစားတာအပြစ်ကင်းတယ်ဗျသူများရှာပေးတာအပြစ်ရှိတယ်ဒီမဆိုင်ရင်ပေါ့နော်အဲ့ဒါကြောင့်ဒေသနာတော့ပြီမှာဦးဇင်းတို့အနည်းဆုံးအကြောင်းမှကျန်နှစ်ပါးတော့သိသိမယ်အခုဦးဇင်းတို့အကြောင်းမှဆိုရင်ကျန်နှစ်ပါးရှိတယ်ဦးဇင်းရဲ့လက်ထောက်ရဲ့ဒါမှတစ်ချောင်းတည်းမှာမဟုတ်ဘူးတနည်းအားဖြင့်ဦးဇင်းကတနည်းအားမှာခဏမှနေတယ်အခုခေတ်လို့ပေါ့နော်ကိုဗစ်ဖြစ်ပြီးတော့အောက်ဆီဂျင်ပြတ်နေတော့ဘယ်သူမှသိလိုက်မှာမဟုတ်ပြန်တော့မှသိမှာတူတူမနေဘူးပြီးတော့ကိုရင်က16ပါးရှိတယ်သူလည်းသိတန်နေတာလေဒါပေမဲ့ဘလောက်ပဲသိတန်နေနေညာဆိုရင်ဦးဇင်းတို့တွားပြီးတော့အပြစ်ကိုပြောပြရတယ်အရှင်ဘုရားတပည့်တော်မှာအပြစ်ရှိပါတယ်ဘယ်ပြစ်ဆိုတော့နာမည်တက်လို့တော့မရအောင်ပေါ့နော်ဘာဖြစ်ဆိုကိုမမသိတာအဲဆိုဟိုကနေတော့အမှန်ပါဗျာအပြစ်တွေရှိမဲ့ဆိုရင်တော့အပြစ်ကို view စိုက်ပြီးတော့ထိမ့်ပေါ့နောက်လဲရှောင်ခြင်းပါဒါမျိုးပြောပြတာအဲကြတော့ဒေသနာလို့ခေါ်တယ်ဘာဖြစ်လို့ပြောဖို့လိုအဲ့လဲဆိုရင်ယူသားတာဥစုအပြစ်ရှိတာကိုမပြောတာတော့မိုက်တာမရှိဘူးပြစ်ရှိတာပြောပြရတယ်တချို့ကအပြစ်ကင်းတယ်လို့ဘာလို့ငါတို့ကမလုပ်ထားဘူးလေလုံးမလုံးတော့ကိုယ့်ရဲ့စိတ်ထဲမှာရှိတဲ့ထင်ရင်အဲ့ဒီအပြစ်တွေနဲ့အလေးမခံနဲ့ဝန်ခံလားအဲ့ဒါဒေသနာဆိုတခြားမဟုတ်ဘူးအပြစ်ကိုဝန်ခံတာအပြစ်ကိုဝန်ခံလည်းပဲအပြစ်အစင်ကြတယ်ရှင်ဗျာလူတယောက်အပြစ်ကိုကျွလွန်ထားတာပဲအဲ့ဒီအပြစ်ကိုဝန်ခံလိုက်တာနဲ့သက်သာပွားရောလားသူတို့ဗုဒ္ဓဝါဒမှာပဲအပြစ်ကိုဝန်ခံတာရှိတာမဟုတ်ဘူး confession ဆိုတာတခြားဘာသာမှာလည်းရှိတာပဲတဲ့နေတော့ဘာသာဆောင်ဘာသာရေးကျွန်တော်တော့လေလူတယောက်ကိုတတ်မိပါတယ်အဲ့ဒီပြစ်ကိုပြောကြပါတယ် light ပေါ်သွားတာအပြစ်ကြီးကိုနှောင်းသားထဲမှာထည့်ပြီးသုံးဖို့စိတ်ထဲမှာထည့်ပြီးနေရင်သိပင်ပန်းတာပဲအဲ့တော့တခြားဘာသာ confession အပြစ်ကိုဝန်ခံလိုက်အောင်ပဲအပြစ်ကိုပြောပြလိုက်အောင်ပဲအပြစ်ကင်းမကင်းစိတ်ကတော့ရှင်းသွားတယ်စိတ်ရှင်းရင်အပြစ်ကင်းတာနဲ့တူတူပဲဒီလိုဘုရားဝါဒမှာပုဂ္ဂိုလ်ဆဆိုတာရှိတယ်နောင်တပေါ့နော်မှားခဲ့တဲ့မှားတွေနဲ့ပတ်သက်ပြီးနှလုံးသားထဲမှာသိမ့်ထားရင်အဲ့ဒါပုဂ္ဂိုလ်ဆဟောတယ်နှလုံးသားထဲမှာသိမ့်ထားတာမဟုတ်ဘဲနဲ့ပြောပြလိုက်ရင်ပုဂ္ဂိုလ်ဆကင်းသွားတယ်ပုဂ္ဂိုလ်ဆလည်းပဲအပယ်ကြခြင်းအကြောင်းရှင်းသလားမမေ့နဲ့ဒါကြောင့်မို့သူများဘာသာတွေမှာပေါ့နော်အပြစ်ကိုကျွလွန်ပြီသူကျွလွန်တယ်လို့မခံစားတာတခြားမဟုတ်ဘူးဖွင့်ပြောလိုက်ဒီတိုင်းပဲသူတို့ထေရဝါဒဗုဒ္ဓဘာသာမှာပေါ့နော်လူတွေကျွလွန်တဲ့ပြစ်တွေရှိမှလားဝန်ခံလိုက်ဒါပေမဲ့ဘုန်းကြီးတွေယူသားဖို့တော့လုပ်တယ်ဘာသာရဲ့ယူသားတယ်ဘယ်သူကဘာပြစ်ကျွလွန်လို့ဘယ်တော့မှပြောစရာမရှိဘူးပြောလို့လည်းမပြစ်ဘူးလေလာပြောတဲ့လူတိုင်းသူမှတ်ထားတော့ဘယ်သူကဘာပြစ်တယ်ဘာသူပြစ်တယ်ဆိုရင်ဘယ်သူပြောရတော့မှလေရှက်စရာကြီးလာတဲ့လူသိပြီလားဘေးအင်ရလေဟိုကောင်ပေါ့ဘာပြစ်ကျွလွန်ထားတယ်လေနေတဲ့လူကြမ်းမှာအရှက်ကွဲမှာဒါကြောင့်ကိုယ်စလုံးကတိတ်ယူသားဖို့လိုပါတယ်ဒါယူသားတာကြတော့သူဥစုတဲ့ပိဋကသမပါရမလားသက်ကောဥစုစာသူဥစုစာတစ်ချက်ဥစုသူဥစုယူသားကြတယ်ဒါပေမဲ့သူဥစုတကယ်ဖြောင်းမဲ့ဖို့မလွယ်ဘူးတဲ့ဒါပေမဲ့သူများဘာသာတွေမှာကြတော့အပြည့်တောင်းမဲ့တဲ့ပုံကိုယ်တွေကိုလက်ခံပြီးအဲ့ဒီအပြည့်ကိုဘယ်သူမှမပြောဘဲနေတဲ့ကာလမှာဥစဉ်တော့ဗမာနိုင်ငံမှာကြအဲ့လိုမဟုတ်ဘူးရှင်ထဲမှာများပေါ်လေမလားဆိုတော့သူ့ကိုသွားပြောပြတာသူကဖွာလိုက်တာမှာအရှက်ကွဲပါလေတော်တော်မလွယ်ဘူးဒေသနာဆိုတာကကိုမှရှိတဲ့ပြည့်ကိုပြောပြတာဒါကြောင့်လာပြောကြပါလာပြောပါနောက်ထောင်ပေးမယ်ဒါပေမဲ့ဥစဉ်လို့နောက်ထောင်တဲ့ပုဂ္ဂိုလ်ကတကယ်ယူသားဖို့လို့ပြောတယ်နော်ပြောတဲ့ပုဂ္ဂိုလ်ကယူသားလို့လာပြောတယ်နောက်ထောင်တဲ့ပုဂ္ဂိုလ်ကတကယ်ယူသားမှာအပြည့်တွေကိုဖုံးထားပေးလို့ရတယ်ဒါပေမဲ့ဖုံးထားတယ်ဆိုတာတခြားမဟုတ်ဘူးနော်ဒီလိုပါကျွန်းလုံးနေငါဘာမှမသိတယ်လို့ဒီအဲ့တော့တော့မဟုတ်ဘူးသူဝန်ခံတဲ့အပြစ်တွေရှိတယ်ဆိုတာကိုသိရင်တော့ပြီအလုံးသိစရာမလိုဘူးအဲ့ဒါဒေသနာဦးဇင်းတို့ဘုရားဝါဒမှာလည်းဒေသနာဆိုရှိတာပဲလေဗျာဒါ confession ပြောတာကြည်ရောလားပေါ့အပြစ်ကြည်တာမကြည်တာပြောတာမဟုတ်ဘူး
အပြစ်ပေါ်သွားတာကိုဒါဒေသနာပဲနော်ဒါပေမဲ့ဦးဇင်းတို့ရဟန်းတွေကြတော့လေကြည်တဲ့အပြစ်လည်းရှိတယ်မကြည်တဲ့အပြစ်လည်းရှိတယ်မကြည်တဲ့အပြစ်ဆိုတော့တချို့အပြစ်တွေကလူထွက်ရတယ်တချို့ပြစ်တွေကြတော့ယဟန်တန်ကအပန်း20လောက်ရှေ့မှာတောင်းပန်ရတယ်တချို့ပြစ်ကြတော့တပါးစီမှာပဲတောင်းပန်မတူဘူးပေါ့နော်ဒါတော့ဦးဇင်းတို့မသိတယ်ပြီးတော့နှစ်သဝရတုတ်ဒီစောင့်သိခြင်းနဲ့စင်ကြတာထိုင်သိမ်းလိုက်ရင်တတ်ရှင်သွားတယ်ပြီးတော့နံပါတ်3 pre ယတိတုတ်ဒီရှောင်မိခြင်းနဲ့စင်ကြတာဒါတော့ရှင်းတယ်ဗျာတမ္မာအာဇီဝပဲတမ္မာအာဇီဝတော့ဗျာဘသူပစ္စည်းကိုမှမတရားမလုပ်ပါနဲ့တရားသွားပြီးရှောက်ပွေနေတာကိုကအပြစ်ကင်းစင်နေတာမျိုးလူတွေကလေဘလို့ဒီပေါ်လေးမသိတာလည်းပါမှာပေါ့နော်ပြီးတော့သူတို့ကိုးကွယ်ပါတယ်ဆိုတဲ့ဆရာတွေကလည်းမပြောလို့ဖြစ်မှာအပြစ်ရှင်တဲ့ပုဂ္ဂိုလ်တရားကောင်းတဲ့နေရာကိုသွားဖို့မလွယ်ဘူးဗျအတိတ်ကကံကောင်းလွန်းလို့ဒီဘုံမှာလူဖြစ်တယ်ဒီဘုံမှာလူဖြစ်တာတော့မှန်ပါရဲ့ကံရဲ့အကြောင်းနဲ့အကျိုးကိုသိတတ်တဲ့ဉာဏ်မရှိအပြစ်ပြန်ကျူးလွန်တယ်ဆိုပါစို့ဒုစရကျူးလွန်တဲ့လူတွေပေါ့မြတ်ပစ္စည်းမတရားယူမယ်မတရားယူရင်ရမှာပဲအဲ့ဒါတချို့ထင်တယ်အတိတ်ကကုသိုလ်ကံကောင်းလို့ဒီလူတွေကချမ်းသာတာလားဟုတ်ဘူးအခုအကျင့်မကောင်းလို့ချမ်းသာတာပစ္စည်းတော့ရမှာပေါ့ဗျပစ္စည်းတကူလူလိုက်တာပဲလက်ထက်မှာပစ္စည်းပါလာမှာပဲလေပစ္စည်းရှိတာကိုချမ်းသာတယ်လို့မထင်နဲ့ဒါပေမဲ့လူတွေရဲ့စိတ်ထဲမှာတော့ပစ္စည်းရှိတာကိုချမ်းသာတယ်ထင်တယ်ဒါအတိတ်ကံကောင်းတယ်ပေါ့ဘာမှမဆိုင်ရုံးမာတဲ့ပုံကိုယ်ဒီဘုံမှာချမ်းသာတာပဲလေသူမြတ်ပစ္စည်းမတရားယူတာပဲလေချမ်းသာတာပဲပစ္စည်းသိမ်းတာပဲဗျဘာလို့တောက်ဆုံးမှာတော့အဲ့ဒါကိုဦးဇင်းတို့ကအတိတ်ကံနဲ့တော့နိုင်တယ်အခုကရှင်းရှင်းလေးပရိယတိတုတ်ကြည့်ရတဲ့လက်ခနဲ့ရှင်းလင်းလေးတွက်ကြည့်လို့ရပါတယ်ငတုံးတွေတရားမှမပါဒီလိုတွေကလက်ခဘယ်လောက်ရစနစ်ဆိုဘယ်လောက်သူရဲ့အလုပ်တဲ့တန်းဘယ်လောက်ဆိုရင်ဘယ်လောက်ကျန်တယ်ဆိုမှန်းလို့သိပြီးသားဒါကြောင့်မို့သူများကအပြစ်ပြောမှအပြစ်လို့မထင်နဲ့ကိုကိုအပြစ်တင်မိတယ်အပြစ်ပဲဒါမှမဟုတ်အဝိဇ္ဇာထူတဲ့ပုံကိုယ်တွေကတော့အပြစ်ကိုအပြစ်မှန်းကိုမသိတာအဲကြောင့်ဘဝမှာလေတိဒေသနာတော့ဒီအပြစ်ကျူးလွန်ထားမိတယ်ဆိုရင်အပြစ်ကိုဝန်ချတောင်းပန်ဖို့ဘုံမလေးပါနဲ့နဲ့နံပါတ်တော့ဒီဥပမာဆိုပါစို့ပါဏာတိပါဒစသည်ဖြင့်ရှောင်းကျင်နေတာနဲ့တင်ပဲအပြစ်ကင်းနေတာဒါတံဝရတော့ဒီခေါ်တယ်ပြီးတော့ပရိသေတုတ်ဒီစီဝါဥစ္စာရှာတဲ့အခါမှာမိစ္ဆာအာဇီဝလိန်ညာပြီးလည်းမရှာဘူးတပ်ဖြတ်ပြီးလည်းမရှာဘူးပိုးဆိုးပြီးတော့လည်းမရှာဘူးလာစားပြီးတော့လည်းမရှာဘူးရိုးတန်တန်လေးနဲ့သမင်းတလုပ်ကိုလေတတ်တန်ရှင်းစားခဲ့တဲ့ဆိုရင်ဒါပရိသေတုတ်ဒီရှားတယ်လူတွေကဆင်းမှသိကြတယ်ဒီဘုရားတန်တရာဆင်းမှမကြဘူးဘာဖြစ်လို့လဲအဝိဇ္ဇာကသိစွမ်းတာပဲအတိတ်ကိုလည်းမမြင်အောင်ပုံထားတယ်လို့အနာဂတ်ကိုလည်းမမြင်အောင်ပုံထားတယ်တချို့ပုဂ္ဂိုလ်ကြတော့အတိတ်ရောအနာဂတ်မှာတစ်ခုစလုံးပုံထားတော့လူတွေကလူအားလို့ဖြစ်နေတာဘဝကိုဒီတစ်ခုပဲရှိတယ်ထင်တာတချို့ပြောတယ်မလားနောက်ဘဝဆိုရှိလို့လားသိကြည့်လေသိကြည့်မှသိမှာဥစ္စာတော့နောက်ဘဝရှိနေလို့ကောင်းနေတာမဟုတ်ဘူးဒီဘဝမှာစိတ်တန်ရှင်းခြင်းလို့ကိုကောင်းနေတာတချို့တွေးတယ်မလေးနောင်ဘွားတွေ့တယ်စိတ်ကူးမရင်နဲ့အခေါင်းကြော်ပြီးသွားဖို့မလွယ်ဘူးမယုံသေးကြည့်လေမတတ်မရှင်းနဲ့နေခဲ့တဲ့ပုံကိုယ်တရားသေခါนี้မှာပေါ်လာမဲ့အာယုံကကောင်းစရာအကြောင်းမရှိဘူးကံမနိမိတ်ဂရိနိမိတ်ရှိတယ်ကံဆိုကိုလောက်ခဲ့တယ်ဘယ်သူမှလောက်ခဲ့တာမဟုတ်ဘူးကံမနိမိတ်ကိုရဲ့ပန်းဝန်းကျင်ဒါလည်းသူများရွေးချယ်တာမဟုတ်ဘူးရွေးချယ်တာချို့ကအိုက်လေးရှိတယ်သူပေါင်းသိနေလေခိုးမယ်ဆိုတပြုံးလုံးခိုးမယ်လူတွေကြီးပဲလူမယ်ဆိုတပြုံးလုံးလူမဲ့လူတွေကြီးပဲဩခန္ဓာကိုယ်ကျမ်းမှာတန်ဆွမ်းနေတုန်းကတော့ဒါအပြစ်လို့ပဲထင်မှမလဲဒီကနေ့တရားပေါ်လက်လျောင်းပြီးတော့နေတဲ့ခါမှာဘယ်သူမှကဲမလို့မပေါ်တော့ဘူးဒါပေမဲ့သူအပြစ်ကျူးလွန်တော့ကပါခဲ့တဲ့ပုံကိုယ်ကြီးခေါင်းထဲမှာတန်းပေါ်လာတာလူကောင်းတွေတရားမပါဘူးလူစိုးတွေကြီးပဲအဲ့ဒါကြတော့ကမ္မနိမိတ်ခေါ်တယ်ဒါကြောင့်ပုံကိုရွေးချယ်ပါလူတွေကလေသိပေါ်တာပဲအဲ့ဒီပန်ဝန်းကျင်ကလည်းပဲကိုယ့်ရဲ့ဘဝကိုကယ်တင်ပေးနိုင်တယ်ဗျာအဲ့ဒီပန်ဝန်းကျင်ကပဲကိုယ့်ရဲ့ဘဝကိုသိချပေးနိုင်တယ်အဲကြောင့်ဘုရားရှိရှိမှာအတေဝနာပါဠိပဏိတတေဝနာမကောင်းတဲ့ပုဂ္ဂိုလ်
လက်ရှိမှလည်းမပေါင်းနဲ့ဘာဖြစ်လို့လဲနောင်ရည်အတွက်ပါစိတ်ပြရတယ်ဒါပေမဲ့လူတွေကမဖြုံပါဘူးဒီဘဝချမ်းသာဖို့ပဲစဉ်းစားတာဘလောက်ပဲချမ်းသာအကောင့်ထဲဘယ်သူမှထည့်မပေးဘူးမရှိနဲ့လေဦးဇင်းတို့ကိုယ်တိုင်ကြုံရပူးတယ်သူများမသာသူများအတုပါကြတော့ကိုယ်သွားကြည့်လို့မရဘူးလေအတုပါရှုသွားဆိုအတုပါရှုပြန်လာတာပဲဟောကိုမေဆုံးတဲ့ချိန်မှာတိကြကြကြည့်ရတာအနားမှာဩငါအမေဟာနှစ်ပေါင်း40လောက်သိပင်မှန်းခံနေတာသူများမေတော့ကိုကမသိဘူးပေါ့နော်ကိုမေကြတော့ကိုသိတယ်ဒကမားကြီးအလုပ်သိလုပ်တာညကိုနောက်ကြမှအိတ်တယ်မနေ့ဆိုရင်အစိုးရထားတာ2နာရီလောက်ထားပြီးတော့အလုပ်ထားလို့လူတွေရဲ့အမြင်မှာဆိုတော့ဝီရိယကောင်းတယ်ပေါ့ဒါပေမဲ့ကံတွေရဲ့အမြင်မှာကြောင့်ခံတာမခံနိုင်ဘူးအဲ့ဒါနဲ့သူသိတာစိုးစောသိတာပဲသွားကြည့်တယ်အော်သူ240ရှားထားတာဘာရှိလဲဘာမှမရှိဘူးအကောင့်နဲ့ဘယ်သူမှထပ်မပေးဘူးအခုကတော့အဲ့ဒီအကောင့်ကလည်းအများပိုင်းပါခေတ်ကပြောင်းသွားပြီလေအရင်ကဆိုရင်အကောင့်ကိုလူချင်းကိုမှားပြီးတော့အဲ့ဒီအကောင့်ထဲမှာကိုဝင်အေးရတာအခုတော့လုံးမဟုတ်တော့ဘူးနိုင်ကိုညီမသိန်းကနေပြီးတော့လာပို့ထားတဲ့အကောင့်လာလေးထိုးထားတယ်အဲ့ဒီအကောင့်ထဲမှာဘယ်နှယောက်အိပ်ပြီးလဲမသိပါဘူးအော်သူများပိုင်တဲ့အကောင့်ထဲမှာကို့မရောက်အိပ်နေရတယ်သူ့ကိုချစ်ပါတယ်ဆိုတဲ့သူရဲ့ယောက်ျားဘာလို့ပြနေလဲအကောင့်ထဲမှာထိုင်ပြီးတော့အိုမင်းမိုက်သွားပြီလားဒါပဲပြီးတော့အကိုလေးသိအားကိုးပါတယ်ဆိုတဲ့အားကိုးရပါတယ်ဆိုတဲ့သားရည်ပေါ့ငိုနေတာလွယ်ဘာမှလုပ်လို့မရဘူးအိမ်ပေါ်တက်သွားတာနဲ့တွေ့တယ်မလေးကျဲပဲငိုနေကြတာအော်အဲ့ဒီငိုတဲ့လေးတစ်ချက်ချဖို့အတွက်လူတွေကိုချစ်ခဲ့တာလားသိကြည့်ပေါ့တန်တော့မတန်ဘူးဗျအဲ့လိုနဲ့ပဲအခုဘယ်ရောက်မှတော့ကိုလည်းမသိပါဘူးအခုတော့ဘဝတစ်ခုရနေပြီပေါ့သိကြတာကတော့သူဘာမှယူသွားလို့မရသူဆောက်ထားတဲ့အိမ်ပေါ်မှာတောင်မှအာနာလို့ရမ်းမဲတော်မူလို့9ရက်ပဲထားတာပြီးသွားပို့လိုက်တယ်ဘယ်တော့မှပြန်မလာနဲ့ပြန်လာမှဆိုလို့နဲ့ဒူပါရဲ့ပြာချပစ်တာအဲ့ဒါကိုမိသိကြွေတဲ့အဲ့ပြာလေးတော့မလာတော့ဘူးပေါ့အဲ့ဒါကြောင့်ဘဝမှာလေသူမြအပြစ်တင်တာကိုပြေးမဆိုင်ပါနဲ့ကိုအပြစ်မတင်မိဘူးသိရကြည့်တယ်ဒါပရိသီသုတ်တိဆိုတာစီပွားရေးကြီးပွားလုပ်တဲ့အခါမှာမတရားလုံးဝမလုပ်တာဘူးပြောတာအဲ့ဒါတတ်မှအားကြီးပါပဲအဲ့ဒါရှံပွေနေတာနဲ့တင်ရင်တန်ရှင်းနေတာလူတွေတွေ့တဲ့မှာတရားတော်အကြောင်းတပိကုသိုလ်လုံးမှာကုသိုလ်ဖြစ်တဲ့တင်တာမဟုတ်ပါဘူးဗျာချီးမယ်နော်ပြီးတော့နံပါတ်4ပိဿဝနာတုတ်ဒီဆင်ရှင်ချင်းနဲ့ဆင်ကြတာဒါတော့စောင်းသင်္ကန်းကြောင်းစီလူတွေနေနေဆိုရင်တော့စားစရာနေစရာဝိုးစရာပြီးတော့အသက်ကိုကောက်ွယ်ပေးတဲ့စေအဲ့ဒီပစ္စည်းတွေကိုသုံးတဲ့ခါမှာလည်းပဲပြည့်ကင်းစင်တယ်ဒီမှာရှိမှပါပြီးသားလေဆောင်းဆိုလည်းပဲဝိညာဟောင်းတွေဝိညာတဲ့တွေကိုပယ်ဖို့အတွက်အသက်ရှင်ပြီးအသိရှာဖို့အတွက်ဒီဆုံးကိုသုံးဆောင်တယ်ပေါ့လူတွေနေနဲ့လည်းစဉ်းစားပါသမင်းစားတာအပြစ်မဖြစ်ပါစေသမင်းစားတာလည်းပဲအပြစ်ကင်းစင်တယ်ဒါပိဿဝနာတုတ်ဒီသမင်းစားတဲ့အခါမှာပြည့်ကင်းစင်တယ်ဆိုတာကဉာဏ်နဲ့စင်ကြင်မှာပြည့်ကင်းစင်တာအဲဒါကြောင့်အသက်ရှင်ပြီးအသိရှာဖို့အတွက်အဆုံးကိုသုံးဆောင်ပါတယ်နေရာရောက်ပြီဆိုရင်တစ်ခါလောက်စင်ကြင်လိုက်ပေါ့ဘေးရန်ကိုကာကွယ်စေဖို့အတွက်အဲ့ရနေရာကိုအသုံးပြုပါ၏ဘဝစားဆိုရင်တော့အဆက်ကိုကာကွယ်ဖို့အတွက်အဝတ်ကိုဝတ်ပြုံပါ၏ပြီးတော့ဆေးအနာရဲ့စัจကျင်ပဲအသက်ရဲ့အယံတာဖြစ်တဲ့ဆေးကိုမှီဝဲသုံးဆောင်ပါ၏အဲ့ဒါစားတာနဲ့တင်တယ်သရှင်နေအဲ့ဆိုအချိန်တိုင်းကုသိုလ်ဖြစ်နေတာပဲစားလဲကုသိုလ်နေလဲကုသိုလ်ဝိုးလဲကုသိုလ်ပြီးတော့ဆေးကိုသုံးဆောင်တာလဲကုသိုလ်ပဲလေဗျာအဲ့ဒါကိုပိဿဝနာတုတ်ပြီလို့ဟောတယ်လူတွေကလေကိုရှာတဲ့ပစ္စည်းကိုသုံးပြီးတော့အကုသိုလ်ဖြစ်နေကြတာမှန်တဲ့နေရာလေဒါငါဝယ်ထားတာလေပြောစရာမလိုပါဘူးသူဝယ်ထားလို့သူ့အိမ်မှာရှိနေတာပေါ့ပြောမှာပေါ့တချို့ကမင်းသူဝယ်ထားတာမဟုတ်ကိုထားဘယ်လိုပဲဖြစ်ဖြစ်သူ့ပါပဲငါဟာဘာလို့ထုတ်ပြောစရာမလိုပါဘူးဒါကြောင့်အသိနဲ့သုံးဆောင်မယ်ဆိုရင်တန်ရှင်းစင်ကြတာပါပဲတဲ့အဲဒါမို့တစ်ပြည့်ရှိနေပါစေသူဆိုတာမှားတတ်ပါတယ်မှားပြီးရင်ဝန်ချတောင်းပန်ဖို့ဝန်မလေးပါနဲ့ဗမာနိုင်ငံကတော့ထုံးစံမရှိဘူးမှားရတာကိုတောင်းပန်ဖို့တော်ဝန်လေးပုံရတယ်တောင်းပန်ဖို့မတောင်းပန်နေပေါ့သုတ်တရတန်ရှင်းစင်ကြတာတောင်းပန်တန်ရှင်းတယ်
မတောင်းမှန်ပါလေညင်နွမ်းတာပေါ့ပြီးတော့သံဝရတုတ်ဒီကာယကံဝစီကံကိုထိန်းတာနဲ့တပြိုင်နက်သရှင်းတာလေမထိန်းရင်မဖြစ်ဘူးမသရှင်းဘူးဒါဘာနာတိပါဒအာရိဏနာကာမေတုမေသသမုဒ္ဒဝါဒသုရမေတိဒါဆောက်ထိန်းုံနဲ့သရှင်းတယ်ပြီးတော့ပရိယတိတုတ်ဒီဘဝရှင်သန်ဖို့အတွက်စီးပွားကြီးပွားလုပ်တဲ့အခါမှာမတရားမလုပ်ပဲနဲ့နေတာကိုကသရှင်းတယ်မတရားလုပ်ရင်မသရှင်းဘူးပေါ့ဒါကြောင့်မို့မတရားလုပ်တဲ့ပုဂ္ဂိုလ်တော့သွားပြောမိပါနဲ့သူစင်းနဲ့သူသွားမှာပါခက်တာလဲ effect ကရိုးရိုး effect မဟုတ်ဘူး side effect ဘေးထွက်ဆိုးကျိုးပါဖြစ်လာပြီဆိုကိုယ်လည်းမခံနိုင်ပြောမိတာမျိုးရှိကောင်းရှိမှာပေါ့နော်ပြီးတော့ပိဿဝနာတုတ်ဒီကိုရှာဖွေရရှိလာတဲ့ပစ္စည်းမျိုးကိုသုံးဆောင်တဲ့အခါမှာလည်းတန်ရှင်းစင်ကြပါတယ်ဒါအသိဉာဏ်ရှိမှာပါနော်တစ်လေးအဲ့ဒီလေးပါးထဲမှာတစ်ပါတိမောက္ခသံဝရတိလပါတိမောက္ခသံဝရတိလဆိုတာတခြားမဟုတ်ဘူးနော်လူတွေပြောမယ်ဆိုရင်၅ပါးတိလသို့မဟုတ်၈ပါးတိလဒါပါတိမောက္ခသံဝရတိလဘာဖြစ်လို့ပါတိမောက္ခခေါ်တာလဲဆိုတော့ရှေ့မှာပြောပြီးသားအပယ်မကြအောင်တာပေးနိုင်တဲ့အစွမ်းရှိလို့ဟုတ်ပြီနော်ဦးဇင်းတို့ရန်တွေဆိုရင်တော့229အဲ့ဒီပါတိမောက္ခသံဝရတိလဟာဒေသနာပြောကြားခြင်းနဲ့ဆင်ခြင်နိုင်ပါတယ်ဒေသနာဆိုတခြားမဟုတ်ဘူးနော် confession ဝန်ခံယုံနဲ့အပြစ်ကင်းတယ်နဲ့အိန္ဒြိယသံဝရတိလကြတော့နောက်တစ်ခါဒီလိုမျိုးမလုပ်တော့ပါဘူးလို့စိတ်ကိုစောင့်ကြည့်တာနဲ့အထူးပြုပိတ်ဆို့စောင့်စီခြင်းဖြစ်တာလျင်စင်ကြယ်စေနဲ့လို့သံဝရတုတ်ဒီစိတ်ကိုထိန်းထားတာလေဒီပြည့်ကိုမကျွလွန်တော့ပါဘူးစိတ်ကိုထိန်းလိုက်တာနဲ့တပင်နဲ့သန့်ရှင်းသွားတာပြီးတော့အာဇောပရိသုပါရိသုတိတိလဒါတော့မတရားမလုပ်ပဲနဲ့သန့်ရှင်းဘဝကိုဖြတ်တန်းတာပေါ့နော်မသိတဲ့ရှာမိခြင်းကိုပယ်ပြီးတော့တရားနဲ့ညီညွတ်တဲ့ကိုနှုတ်နဲ့ရှာမိမှုမှသာလျင်စင်ကြယ်စေနိုင်လို့ပရိသုတ်ဒီဒါကြောင့်မို့ဘဝမှာဝန်ထမ်းလုပ်တာလေဝန်ထမ်းဆိုတာတန်ရှင်းရှင်းဝန်ထမ်းကိုပြောတယ်ဝန်ထမ်းလုပ်တာလေစိတ်တန်ရှင်းတာအထူးအပြင်ပညာရေးဝန်ထမ်းဦးဇင်းတို့ TU တို့ CU တို့ပေါ့နော်အများအားဖြင့်ဦးဇင်းတို့ TU နဲ့ CU ကိုတော်တော်များများသင်တန်းပတ်ဖို့ချရတယ်ဆရာဆရာမတွေသိတနာဖို့ကောင်းတာပြီးတော့ဦးဇင်းတို့ချက်တန်းကျောင်းတို့လက်တန်းကျောင်းတို့လည်းသွားပြီးပို့ချရတယ်သူများနိုင်ငံမှာလေလာကအပြန်နေအောင်ရတဲ့ဆရာဆရာမတွေကဗမာနိုင်ငံမှာပေါမကချုပ်တောင်မှလေဒီပြည့်ဘဝကိုဘလို့ရှင်းသမ်းမလဲမသိဘူးနားဖို့မလဲဘလို့ကားဘလို့ပဲအိမ်ဘလို့ပဲဒီလိုမျိုးခက်ခဲမှုကြားထဲမှာတောင်မှလေဝါဒနာစေတနာအနစ်နာပေါ့လေဆရာတန်းကိုမဆိုလိုပါဘူးစားတဲ့ဆရာတော့စားတာပဲစားလေစားတဲ့ဆရာကမိစ္ဆာအားစီပါသူတို့ရဲ့အသက်ရှင်သန်မှုဟာ education ကို sharing လုပ်တာနဲ့ကင်းစင်တဲ့အသက်မွေးမှုရှာကြည့်တယ်ဒီဌာနတွေအလုပ်တွေထဲမှာပေါ့နော်လုံးဝသန့်ရှင်းတာပညာရေးပဲပညာရဲ့လိမ္မိတင်လို့မှမရတာကာကြီးကိုခောက်ခွေပြောလို့မရဘူးလေခောက်ခွေကိုခေါင်းငယ်ပြောလို့မရဘူးလေကာကြီးကကာကြီးပဲလိမ္မိတင်လို့မရဘူးဒါကြောင့်ပညာရဲ့သိသန့်ရှင်းတာပဲဒါပေမဲ့ဗမာနိုင်ငံမှာလေဆရာဆရာမတွေကိုဘာမှထင်ထားလဲမသိဘူးတမစီလက်တဲ့လူတော့ကိုလက်ခမရဘူးသူများနိုင်ငံမှာတမစီလက်တဲ့ပုဂ္ဂိုလ်တောင်မှ1000လောက်တော့အသားလေးရတာဒေါ်လာ1000တန်ဖိုးမထားတာပြောတာတန်မာအာဇီဝနဲ့ရှင်သန်ခွင့်ရတဲ့ဘဝသမားတွေကိုကျူရှင်ပြစားမှာဖြစ်အောင်အမျိုးမျိုးဖန်တီးကြတာဘလို့ဇနိတွေလည်းမပြောတတ်ဘူးဒါပေမဲ့ဦးဇင်းတို့သင်တဲ့ခါမှာပြောလို့ရှိပါတယ်ဝမ်းမနေဘူးအားမနေဘူးသူများလည်းရှင်းလိုက်တိုင်းပေါ့နော်သူတို့ကပညာကိုမရှိတယ်ဥစ္စာကောင်မရှိဘူးအကျိုးမိဘရရှိသေးတယ်နင်ကဆရာမလုပ်နေတာနင်ကငါထောက်ပံ့တာငါနင်ထောက်ပံ့နေရတာပြန်ပြောတာမျိုးရှိသေးတယ်ခက်တော့ခက်တယ်ပြဥစ္စာတို့ဘုရားနိုင်ငံနဲ့ဘလို့စနစ်တွေနဲ့အုပ်ချုပ်နေမှန်းကိုမသိဘူးဥစ္စာတို့ကလေဘဝခဏရတဲ့အခါမှာ education ကိုလည်း sharing လုပ်ရမယ် knowledge ကိုလည်း sharing လုပ်ရမယ်ပြီးတော့ဥစ္စာတွေကိုလည်း sharing လုပ်ရမယ်ဘာဖြစ်လို့ sharing လုပ်ဖို့လိုတာလဲ sharing is caring ဗမာတွေလည်းမျိုးချစ်တာဗမာတွေရှိတယ်အမျိုးချင်းရင် sharing လုပ်ပေါ့အကုသိုလ်မဖြစ်စေနဲ့လေကုသိုလ်ဖြစ်အောင်လုပ်ပေးပေါ့အဲ့တော့ခက်ပါတယ်ဒါမှပြောတော့ပြောတာပေါ့နော်သူတို့နောက်ခါနေပြီမယ်စိတ်သက်ရှင်းတဲ့အလုပ်ကိုလုပ်ထားတာလိန်စရာမရှိဘူးညာစရာမရှိဘူးဒါကြောင့်မို့ပညာရေးဝန်ထမ်းတွေဟာပါမှန်ကြည့်မယ်ဆိုရင်ပေါ့နော်ဘုရားညာတော့ဝတ်တာကိုထားလိုက်ရိုးရိုးနဲ့ကြည့်လိုက်စိတ်သက်ရှင်းတာလေအခုဆိုတော့ပြင်စာသင်ပေးတယ်လေဘာညာစရာရှိမှာတော့
စားရရှိတဲ့တင်ရတာလေလိမ်စရာမရှိဘူးညာစရာမရှိဘူးအဲ့ဒါကြောင့်ဘဝထက်မှာပေါ့လုံးဝတန်ရှင်းစင်ကြယ်တဲ့အလုပ်တစ်ခုရှိတယ်အဲ့ဒါပညာနဲ့ပတ်သက်တဲ့အလုပ်ပဲပညာဝန်ထမ်းရသိတန်ရှင်းတယ်ရှင်မရရဲ့သူမဟုတ်ဘလို့မလို့မရအောင်ရှိတာပေါ့ကျွေးရှင်ပြမယ်ပြီးတော့ငါတက်မတက်ရမယ်ငါတက်မတက်အောင်အောင်မပေးဘူးအဲ့ဒါဆိုရင်တော့သိကြတယ်အဲ့ဒါတမ္မာဇီဝမှုအဲ့ဒါမိစ္ဆာအစီပါနော်အဲ့ဒါကြောင့်ဘဝမှာဝန်ထမ်းလောက်တာရဲ့သို့မဟုတ်ကိုယ်ပိုင်ရှင်ဖြစ်တာမှန်ပေမဲ့စိတ်ထောက်ကိုပြောင်းတာပေါ့နော်ငါအတွက်လောက်တာမဟုတ်ဘူးမိသားစုများစွာကိုကူညီဖို့အတွက်ငါကုမ္ပဏီထောင်ထားတာဒါမျိုးဆိုရင်တော့သိတန်ရှင်းတာပဲနော်ပြီးတော့နံပါတ်4ပေးစရာတန်တဲ့တိလဟာတဲ့အေးကိုပဲဖြောက်ခြင်းကသင်္ကန်းကိုဝိုးသုံးဆောင်ပါတယ်စတဲ့နည်းတွေနဲ့ပေးဆောင်နဲ့ဆင်ခြင်ပြီးသုံးဆောင်မယ်ဆိုရင်တော့ဆင်ခြင်နိုင်တာပါပဲတဲ့ဒါကတော့သင်္ကန်းကိုသူကဥပမာပေးထားတာပေါ့နော်ဘယ်လိုပဲဖြစ်ဖြစ်စွန်းသင်္ကန်းကြောင်းဆေးဆိုတဲ့အရာလေးကိုသုံးဆောင်တဲ့အခါမှာတတိထားပြီးတော့သုံးဆောင်ပါဒါဆိုအပြည့်ကင်းစင်တာပါပဲတဲ့ဒါ2000ခုနှစ်ကမေးဖူးတယ်ပြီးတော့သီလဝန္တာပုဂ္ဂိုလ်ရဲ့သုံးဆောင်တယ်သီလဝန္တာဆိုသီလပြည့်စုံသူသီလရှိနေသူကိုသီလဝန္တာလို့ခေါ်ပါတယ်နော်သီလဝန္တာပုဂ္ဂိုလ်ရဲ့သုံးဆောင်ခြင်းသီလဝန္တာပုဂ္ဂိုလ်ရဲ့ပစ္စည်းတစ်ပါးကိုပစ္စည်းနဲ့ဆင်ခြင်ပြီးသုံးဆောင်တာအားတဲ့ဣနာပရိဘောဂရဲ့ဆန့်ကျင်ဘက်ဖြစ်တဲ့အတွက်အာနန္ဒယပရိဘောဂကျွေးမြီကင်းတဲ့သုံးဆောင်မှုမျိုးပါပဲဆင်ခြင်ပြီးတော့သုံးလိုက်ပါမဆင်ခြင်ရင်ဣနာအကျွေးတင်ပါတယ်ဆင်ခြင်ရင်အနန္ဒယအကျွေးကင်းပါတယ်ဒီထဲမှာဒီနဲ့တဲ့ပုဂ္ဂိုလ်ကြီးပေါ့နော်ရေးသားတွေမြင်ပူကြမှာပါရေးသားတွေမြင်ပူကြမှာပါနော်ဆင်ခြင်ပါဒီပေါ်လေးကိုယ်ကသိမထားရင်သင်ပြဖို့တော့လိုလာပေါ့အဲ့ဒီအကြောင်းတွေကလေသူများလှူထားတဲ့အကြောင်းတွေပြောပါလိမ့်မယ်ဒါတရုတ်လှူထားတာလေသူတရုတ်လှူထားတဲ့ဆိုတာတောင်မှဒါသာသနာပိုင်ဖြစ်သွားပြီသူမြင့်ပြည်စီကိုသွားတော့ရင်ကိုကဒီစားပြီးတော့မှာပေါ့ရဆွန်းသင်္ကန်းကြောင်းစိတ်ဒါပေမဲ့ယောဂီတော်တော်များများဆင်ကျင်တာတကူပဲရှိတယ်ဒီသေးစားဘွယ်အမဲကိုမြို့ရမှန်ကြွဒီလောက်ပဲပြီးသွားဒါလည်းပဲစိတ်ပါတာမဟုတ်ပါဘူးဘယ်ရစားနေပြီဟိုမှာဟင်းနေကြည့်နေဒီသေးစားဘွယ်အမဲကိုမြို့ရမှန်ပညာပါအောင်မယ်အတိမပိုင်ပညာမပေါ်ဘူးနော်ထို့ပြင်သီလဝန္တာပုဂ္ဂိုလ်ဟာအဋ္ဌိသီလဆိုတဲ့သိက္ခာနဲ့ပြည့်စုံတဲ့အတွက်ချင်းစေသိက္ခာပုဂ္ဂိုလ်လို့လည်းဆိုနိုင်ပါတယ်တဲ့ဒါကြောင့်မို့သိက္ခာပုဂ္ဂိုလ်ရဲ့သုံးဆောင်ခြင်းမျိုးလည်းသုံးဆောင်ခြင်းထဲမှာလည်းထည့်သွင်းနိုင်ပါတယ်သိက္ခာဆိုတာသောတာပန်အကတကနာဂံကိုသိက္ခာလို့ခေါ်ပါတယ်တကယ်လို့မြန်သီလကိုလုံအောင်ထိန်းပြီးတော့စွန့်သင်္ကန်းကြောင်းစေ၄ပါးကိုတတိထားပြီးတော့အတိပွားရင်ဆင်ခြင်နေမယ်ဆိုရင်သိက္ခာပုဂ္ဂိုလ်တွေသုံးဆောင်တာနဲ့တူတူပါပဲဒါဆိုရင်နေထိုင်တဲ့သောတာပန်တကယ်ကအနာဂတ်နဲ့တူတယ်ဗျာအဲ့ဒါအပဲမကြောက်ဘူးပေါ့ဒါကြောင့်မို့သီလဝန္တာပုဂ္ဂိုလ်ရဲ့ပစ္စည်းလေးပါသုံးဆောင်တာဟာဒါရေးစာပြဘောကအမွေခံဖြစ်တဲ့သုံးဆောင်ခြင်းနဲ့လည်းတူပါတယ်အပြစ်ကင်းတဲ့အပြင်မိဘစီကရတဲ့အမွေကိုစာသုံးတာဖြစ်လို့ဘယ်သူမှအပြစ်ပြောလို့မရဘူးတဲ့နော်အခုလိုကြောင်းမှာတော့ရိတ်တာတစ်ခါပဲဖွင့်ရတယ်ဒုတိယကကိုဗစ်ဝင်လာတယ်တတိယကကိုစစ်ဝင်လာတယ်ဘာမှလို့မရနော်အဲ့ဒါကြောင့်ထူးထူးခြားခြားဘုန်းကြီးတို့ပါနေပါလားဘိုးတိထားတာပေါ့လေပြောဟုတ်ပြီနော်ဦးဇင်းတို့အကြောင်းမှာတော့လောက်ချင်တာပေါ့နော်ဒါပေမဲ့ဘာဖြစ်ပြောကိုလုတ်ပြီးဆိုရင်ကုသိုလ်ဖြစ်ဖို့လိုတယ်ဒါနံပါတ်1နံပါတ်2ကကုသိုလ်စစ်ဖို့လိုတယ်ပထမဆုံးကသတိမထားမိဘူးလေကုသိုလ်ဖြစ်ရောမယ်ဒါပေမဲ့ကုသိုလ်ပြောင်းတယ်မလုံလောက်ဘူးဗျတန္တရာခီးသွားတာပဲပြောတန္တရာခီးကိုဆက်စေတဲ့ကိလေသာကိုတတ်မဲ့ပြောကုသိုလ်စစ်ဖို့လိုရတယ်ဒါကြောင့်မို့ဒီဆက်ရတယ်ဦးဇင်းတို့တော့တတ်နိုင်တယ်လို့တော့ပြောတာပေါ့နော်လူတိုင်းပြောနေကောင်းတာပေါ့နော်ဟုတ်ပြီတန်ခါအရခိတမတမ်နေကြောင်းပြောမယ်တန်ခါအရခိတတမ်နေဟာအေးခဲနေတဲ့သလေးဆွန်ကြံများကိုစားနေတဲ့အခါတဲ့သူ့ရဲ့ဦးလေးဖြစ်တဲ့ဥပိ္ပဇဆရာကနေတော့ကိုရင်ရှာကိုအပူမလောင်စေနဲ့လို့
ဆုံးကိုမစင်ချင်ပဲစားမှာဆိုတဲ့ဒီပြလိုက်တယ်ဆုံးကအေးနေပြီဘလောက်ပဲအေးတယ်ဆုံးဖြစ်ဖြစ်မစင်ချင်ပဲစားရင်ဒါပူတာပဲဘာဖြစ်လို့အပယ်ကြမှာအပယ်ကြားစေနိုင်တဲ့အလုံးမှန်တယ်များအပူဘလောက်ပဲအေယာကွန်ခန်းတမ်းမှနေပြီးတော့လွတ်လွတ်ကူနဲ့ကွန်ပျူတာကိုကင်တာပြောစင်းကင်တာပြောခန္ဓာအေးတဲ့ကြောင်မှန်ပြီးမဲ့လို့ကန်တွေကပူနေတတ်တယ်ဒါကြောင့်မို့သူ့ရဲ့ဦးလေးကနေပြီးတော့ကွင်လေးကို view site ကိုပြောတာကွင်လေးဆုံးစားတဲ့အခါမှာရှာကိုအပူမလောင်စေနဲ့နော်မစင်ချင်းပဲစမှာဆိုလို့သိပေးလိုက်တာအဲ့ဒီအခါမှာတန်ခါရကိတ္တမထေရထိတ်လန့်တန်ခါရပြီအဲ့ဒီနေရာမှာပဲဝိပဿနာတရားကိုထိုင်တဲ့အားထုတ်တဲ့အခါမှာလာပြီးမို့ပမာအတော်ကင်းကွာရဟန္တာဖြစ်သွားတယ်ကန်ချီအောင်ဆုံးကိုစားတိုင်းစင်ချင်တဲ့အကျိုးဟာရဟန္တာဒီဖြစ်စေနိုင်တယ်စင်ကြုံတက်မဟုတ်ဘူးဝိပဿနာပါတာဩတက်မဲ့တဲ့စိတ်ကလောဘပဲအဲ့လောဘကနန္တရားဘယ်တော့ပဲပြောပေါ်ပြီးပြောင်းဖြစ်ပြီးပြအနေစာမှတ်လို့ရတာပဲဒါသမထနာဉာဏ်ဟုတ်ဗျဒါကြောင့်မို့တဲ့ဆင်းရဲခတ်သိမ်းချုံညံ့ဖြစ်တဲ့နိဗ္ဗာန်ကိုလိုလားကောင်းတာတဲ့သူတော်ကောင်းတွေဟာလည်းပဲတန်ခါရကိတ္တမထေလို့တဲ့အလှရှင်တွေသရာပြီးလှူထားတဲ့ပစ္စည်းတွေကိုပစ္စည်းနဲ့ဆင်ခြင်ပြီးသုံးဆောင်ဝေဝဲသင်ပါတယ်နိဗ္ဗာန်ကိုမြောက်ဘူးဆိုတော့မှအပယ်မကြောက်စားမှာပေါ့နော်အေးပေါ်လေကျောင်းတွေမှာလေ့ကျင့်ဖို့ပြဖို့တော့လိုတာပေါ့နော်ယဟန်သားမဏေကိုပဲလေ့ကျင့်တာမျိုးမဟုတ်ပဲနဲ့ဧတံဝင်လာတဲ့ပုဂ္ဂိုလ်တွေကိုလည်းပဲလေ့ကျင့်ပေးမယ်ဆိုရင်သိကောင်းပါပဲဘုဒ္ဓဝေစာနေတဲ့နေရာစားတဲ့စားစရာသုံးတဲ့စေအဲ့ဒီလေးချက်မှာလုံးဝအကုသိုလ်မဖြစ်ပဲနေတယ်တရှင်းစင်ကြယ်ကျောင်းထဲကိုလာတာနဲ့လေကိလေသာကင်းလူလို့ဖြစ်သွားအောင်ကြိုးစားပြီးနေထိုင်သွားမယ်ဆိုရင်ဘယ်လောက်ကောင်းတယ်ပေါ့နော်ဟုတ်ပြီဘယ်လိုတရား16ကိုသွားမယ်သီလမြင်နွမ်းခြင်းကိုချင်းတရားတဖြည်းဖြည်းနဲ့ရောမှမသိရောသွားတာမျိုးတန်ရှင်းမှုတွေကင်းလာတာမျိုးနဲ့ပတ်သက်ပြီးသူကပြောမှာပေါ့နော်သီလမြင်နွမ်းပုံ၄မျိုးခန္ဓာသီလဒါကျိုးတာကြားဖို့မှာပေါ့နော်ကျိုးပေါက်ကြားပြောက်ဆိုတာအခုကနံပါတ်1ကျိုးတဲ့သီလတော့အနာဆွန့်ပြတ်တဲ့အဝတ်လို့တဲ့အစာသိက္ခာဘုတ်ဖြစ်ဖြစ်အဆုံးသိက္ခာဘုတ်ဖြစ်ဖြစ်ပြည့်ရင်ဒါကျိုးတယ်လို့ခေါ်ပါတယ်အစာရဲ့အဆုံးဘယ်ဟာပဲဖြစ်ဖြစ်ဆိုပါစို့၅ပါးသီလရှိတယ်ပါဏာတိပါဒအာရိဏနာကာမိတုသသမုဒဝရသုရမေရိယပါဏာတိပါဒဖြစ်ဖြစ်သုရမေရိယဖြစ်ဖြစ်တိုက်တာကိုချိုးအဲ့ဒါကျိုးတာပဲဒါနော်အဲ့ဒါကြောင့်တတိထားပါရှင်ရိုင်းမိရင်ဒါကျိုးပါမူရည်စရတဲ့အရာကိုသုံးဆောင်မိရင်ကျိုးပါပြီကျိုးရင်ပါတော့မယ်ဆက်ဒီတိုင်းမနေနဲ့ကျိုးရင်ဆက်ရတယ်ဒါပေမဲ့ဆက်ရလေးတော့ထင်မှာပေါ့နော်ကိစ္စမရှိဘူးဆက်နေဖို့ရည်ကြည့်တယ်သူစင်တို့ဗမာတွေကလေအပြစ်ကျွလွန်မေးပြီးပြန်ပြီးပြင်လို့မရဘူးထင်ထားပုံရတယ်အဘိဓမ္မာတရားတော်မှာဒေါသကိုဖွင့်ပြတဲ့အခါမှာပေါ့နော်ဒေါသရဲ့အိဒရဲ့မေစရိယရဲ့ကိုကိုစားရဲ့၄ချက်ဖွင့်ပါတယ်ကိုကိုစားဆိုတာကလုပ်ပြီးတဲ့အလုပ်တွေနဲ့ပတ်သက်ပြီးမကောင်းတာလုပ်တာပဲဖြစ်ဖြစ်ကောင်းတာကိုလုပ်ခဲ့တာပဲဖြစ်ဖြစ်မကောင်းတာလုပ်တဲ့နေရာမှာဆိုတော့မကောင်းတာလုပ်ပြီးလို့ပေါ့နော်ကောင်းတာလုပ်တဲ့နေရာမှာဆိုရင်ကောင်းတာမလုပ်ပြီးလို့နောင်တရတာကိုကိုစားဖြစ်နေတာဒါအဖြစ်ပဲကျိုးသွားရင်ဆက်လို့မရဘူးလားကျမ်းတောင်မှကျိုးရင်ဆက်လို့ရသေးတာပဲတိလလည်းဆက်လို့ရတာအခုကညှဉ်းနှွမ်းသွားတာပြောတာမဆက်ဘဲနဲ့ထားတာနံပါတ်1ဖြစ်တဲ့ပါဏာတိပါဒသုံးဖို့နံပါတ်5ဖြစ်တဲ့သုရမေရိယဘယ်ဟာပဲကြိုးကြိုးတစ်ခုခုပြက်ရင်အဲ့ဒါကျိုးတာပါပဲနော်ပြီးတော့စိတ်ဓာတ်ပေါက်တဲ့သီလအလယ်မှာပေါက်တဲ့အဝတ်လို့အလယ်သိက္ခာပုတ်ပြက်တဲ့သီလစိတ်ဓာတ်ပေါက်တဲ့သီလဩ5ပါးရှိတာပဲဗျာဒါတော့လည်းညို့မထောင်တော့ပါဘူးနော်အလယ်မှာတစ်ချောင်းလေးရှိတယ်ဆိုပြဿနာမသေးဘူးဒီလည်း5ချောင်းထောင်တာပြဿနာမရှိဘူးအဲတစ်ချောင်းနဲ့ကျန်တော့ပြဿနာရှိတယ်အလယ်သိက္ခာပုတ်ဘာသိက္ခာပုတ်လဲဆိုကာမေတုမိစ္ဆာသာတာပေါ့ဗျာအလယ်မှာပါဏာတိပါဒာလေးနာကာမေတုမုသဝရတုရမေအလယ်ဖြစ်တဲ့ကာမေတုမိစ္ဆာသာတာပြည့်ရင်ဒါကြတော့ပေါက်တယ်နော်ဒါဆိုရင်ဘဝမှာသီလပေါက်ဘူးလားမေးကြည့်ကာမေတုမိစ္ဆာသာမကျွလို့ရင်မပေါက်ဘူးဒါပေမဲ့ပါဏာတိပါဒာတော့လောက်တတ်တယ်လောက်တတ်တယ်
lâu trên lông màu bù đông bị đoán khi đó tu ra mày đi lâu đã để biết rồi lẽ cô trái ra một hộp mẹ ăn ăn đồ bây giờ biết uống biết tao bị đập bả đó chú đoán nào bọn nó anh nói chú vui là khi bảo vui là bảo vui à khét mình lừa bu xe này cầu tây khảo bu để à bảo đấy đi là còn mấy đứa sao ra tôi đâm lục bu tu xây của tôi một thế này bây giờ cầu tây khảo bu nám lại để bảo bu gì cả ai còn mấy đứa sao ra chú nó lừa bu đi còn mấy đứa sao ra lừa bu không biết nó bây giờ tabla đi là cha đấy đi là cho con quan bài sa đấy đi rồi mà mẹ anh đi sa đấy nhiều cái sinh rồi này cho cha đấy hoa mà đồ nạp ba tông ba không biết nó nạp ba tông mà đồ tích hợp mình sinhတိုင်းbiết đấy đi là giờ đó chồng cha đấy đi là nạp ba tông mà sinhတိုင်းnó ba đi ba đã ở đây nè ta sẽ đặt tông ba đi ba đã ở đây nè cảm ơn mình sao sinhတိုင်းnạp ba tông ba chui ta giờ đó cha đấy đi là đủ có đấy không biết nó ta sẽ đi là cha bút là mấy gì vậy đó là một lời vui vậy tôi cũng nói gì đó bảo đi tôiပြောđể sẽ ra rồi hoa bị chín đi thằng nào để lấy tiền đi đấy mà khám bố rồi ấy khám bố được bảo đấy ấy tao mà giờ pana đi bắt đại đang xí bị biết đam yếu nó biết đam bảo đấy cái trong nạp ba tông mà ascend đến biết gì ở đó cha này đi là này bây giờ cảm mà đang đi làပြောđược đi là accept cho nhiều cái sinh nhật gì đấy nó mà lu cha được cái gì cho rồi tất cả bộ biết đấy đi đâu giờ đóပြောđi là ta nói chú bảo chaပြောgì nhiều à đi là cái gì đó thế chú đấy sura cả nạp tiền panadi bata chú nó na tôm họ nạp này tu ra media chú nó na đi chú đấy đi là seba panadi bata chú nó na tôm họ tu ra media chú nó đi là ta nói đi là chú này bị bây giờ bảo đấy đi là cả mấy sao ra chú nó đi là bảo này bị bảo phụ là nhân sinh chứ mà ông phá mà nó mà phá vậy mình này số ra chú nó mới bị nó làm chú nó này đó bây giờ cha đấy đi là panadi bata alena nạp ba thì bên này chú nó mới là thì bên này số ra tiệt thêm mà biểu đạt nó ta sẽ nó đi là cha này bị bây giờ biểu đạt đi là cái gì cho đoạt cái gì cho đoạt panadi bata cảm mấy đứa sao ra bị tu làm gì đấy cái gì cho bây giờ chú nó là giờ đó biểu đạt đi là anh em một xe rồi đi cả đi là bị đấy khám mà remind lâu đấy chú bảo cha biểu đạt đi làm những phía ảo lâu trông ảo thành thàနိုင်ပါစေဒီလကလုံးနေဆိုရင်ဒါညှဉ်းနှွမ်းစရာအကြောင်းမရှိဘူးလေအဲဒါကျိုးလည်းမကျိုးစေနဲ့ပေါင်းလည်းမပေါင်းစေနဲ့ကြားလည်းမကြားစေနဲ့ပျောက်လည်းမပျောက်စေနဲ့မတူဘူးနော်တခုမှမတူဘူးအဲ့ဒါမေးဖို့တယ်ဒီလညှဉ်းနှွမ်းပုံ၄မျိုး1983 1993 2002 2017လေးနဲ့မေးဖို့ပါတယ်ကြည့်အောင်တစ်တက်ခေါ်ဒီလညှဉ်းနှွမ်းခြင်းအကြောင်းနှစ်ပါးဘာဖြစ်လို့ဒီလတွေကကျိုးပေါက်ကြားပြောက်လေးခုတွေကတခုခုဖြစ်ရတာလဲပေါ့နော်ဒီလက်အချံရန်စသည်တွေလည်းပေါ့လက်ဆိုတာကလိုချင်တာပစ္စည်းဥစ္စာကိုလိုချင်တယ်ချမ်းသာချင်တာပေါ့ဗျာအဲ့ဒါကြောင့်ဒီလကျိုးတတ်ပါတယ်ချမ်းသာခြင်းနဲ့ကျိုးတတ်တယ်သမုံအချံရန်ပေါ်ခြင်းနဲ့ကျိုးတတ်တယ်ဌာနတစ်ခုမှာဆိုပါစို့ဗျာလက်ဆက်တဲ့ပုဂ္ဂိုလ်ရှိတယ်ဘာဖြစ်လို့လက်ဆက်တာလဲအစင်မပြေလို့ပေါ့သူပြောတာဒါပေမဲ့စဉ်းစားကြည့်အစင်မပြေဘူးသာပြောတာဗျသူတို့ပညာလည်းတတ်တယ်ပြီးတော့အလုပ်တစ်ခုလည်းရထားတယ်ပညာမတတ်အလုပ်မရှိတဲ့ပုဂ္ဂိုလ်ထမင်းကမှမကြောက်ဘူးဟောပညာတတ်ပြီးအလုပ်ရှိတဲ့ပုဂ္ဂိုလ်ထမင်းကမှကြောက်နေဘာဖြစ်လို့လက်သူမြတ်တဲ့ပူချမ်းသာခြင်းလက်ဆိုတာကပစ္စည်းဥစ္စာပြောတာသူမြတ်တဲ့ပူချမ်းသာခြင်းတာလည်းပဲလူတယောက်ကိုသီလကျိုးစီတယ်ဘာဖြစ်လို့လက်စားတာလဲဘာဖြစ်လို့မတရားလုပ်တာဘာဖြစ်လို့လူတွေတတ်နေရလဲဒီအထွေပြောသွားမှာဆိုလို့တခြားကြောင့်မဟုတ်ဘူးသူများအောက်ကိုရောက်သွားမှာသိဆွေးတာဒါကြတော့လက်ခေါ်တယ်ပြီးတော့အချမ်းရန်ဆိုတာအပေါင်းနေမယ်တခါကျရင်ကိုကသူ့ရမေရကိုသူ့တော်ကိုစီစဉ်ကိုမရှိဘူးသူတို့ကကိုပါတီဖိတ်တယ်ပေါ့နော်မွေးနေ့ပါတီလည်းဖြည်းဖြည်းမှပေါ့သွားလိုက်တယ်
တငယ်ချင်းမင်းကောက်ခင်တော့တောင်းမှာနည်းတော့နည်းများတော့နည်းတော့အပြည့်မယ်တော့ပါကွာတစ်ခါလေးပါအေးပါငါတော့တတ်မဟုတ်ဘူးနော်ကိစ္စမရှိပါဘူးကွာတစ်ခါလေးချက်အဲ့ဒါအပေါင်းအသင်းတွေကြောင့်လေဒီလားကျိုးပေါက်ကြားပြောက်တတ်ပါတယ်ဒါတွက်ကြည့်လိုက်ပေါ့နော်ပါဏာတိပါဒာကျွလွန်တာလည်းရှိတတ်တယ်ခါကြရင်အုပ်စုများလာရင်ဟုတ်မိုက်တာဟုတ်ပြီနော်အချမ်းချင်းပြီးတော့နှစ်မေထုနတောယဇာနုတောနေပုံနာမြတ်စွာဘုရားဟောကြားတော်မူထားတဲ့မေထုံငယ်ခုနှစ်ပါးနဲ့စက်နေလို့ပဲဖြစ်ဒီလားကျိုးပေါက်ကြားပြောက်တတ်ပါတယ်အောက်မှာပြပါတယ်မေထုံခုနှစ်ပါးနော်တိဩစာချမ်းသာခြင်းနာရဲ့သို့မဟုတ်အပေါင်းအသင်းကြောင့်ရဲ့ဒီလားကျိုးပေါက်ကြားပြောက်တတ်တဲ့နှစ်မေထုံငယ်ခုနှစ်ပါးထက်ကတစ်ပါးကြောင့်လဲဒီလားကကျိုးပေါက်ကြားပြောက်တတ်ပါတယ်အောက်မှာမေထုံငယ်ခုနှစ်ပါးပြထားပါတယ်ဒီလားညင်နွမ်းခြင်းအကြောင်းနှစ်ပါးကိုမေးထားပူတယ်1983 2004ခံကြည့်အောင်မေထုံငယ်ခုနှစ်ပါးတချို့ပြောကြတယ်ဒီမေထုံငယ်ခုနှစ်ပါးရှိတယ်လို့မသိဘူးပေါ့နော်မှန်ပါတယ်ဘယ်ဘုန်းကြီးမှလည်းပေါ်မနေဘူးလေဗျာဒါအခုဆိုရင်စာထဲမှာတိုက်ရက်တွေ့ရပြီဦးဇင်းတို့သိထားတာမေထုံဟာတစ်ခုပဲသိကာမေတုမိစ္ဆာစာရကအပြတ်မဆွေးရအဲ့ဒါအလုံးဒီမေထုံပဲဟုတ်ပြီကြည့်အောင်မေထုံငယ်ခုနှစ်ပါးဒီခုနှစ်ပါးတဲ့ကတစ်ခုခုကြောင့်ဒီလားကျိုးတတ်တယ်ကြည့်အောင်တစ်မာတုကာမရဲ့နတာစတိပြည့်လက်ကျင်ပတ်သက်ပေးခြင်းနှိမ့်နယ်ပေးခြင်းရေချိုးပေးခြင်းစုံနယ်ပေးခြင်းကိုတာရတာဒါကယောက်ျားအနေနဲ့တွေ့တာအမျိုးသမီးတရားနေပြီးတော့ကိုနတာလိမ့်ပေးတာမျိုးတို့နှိမ့်နယ်ပေးတာမျိုးတို့ရေချိုးပေးတာမျိုးတို့ပြီးတော့စုံနယ်ပေးတာမျိုးတို့ဆိုပါစို့မာဆက်ရှိတာပဲဘာဖြစ်လို့ယောက်ျားတွေမာဆက်သွားကျင်တာတာရတာလေဒါလေးကိုကိုင်ခန်းကျင်တာဒါလည်းတဏှာတစ်ခုပဲတာရတဲ့စိတ်ဟာလည်းပဲလူတယောက်ရဲ့ကိုကျင့်တရားကိုပြပြစေတာပဲပြီးတော့နံပါတ်2မာတုကာမနဲ့အတူတကွပြင်းစွာရဲခြင်းကိုယ်လက်ထိပါကစားခြင်းယူရပြောဆိုခြင်းတွေကိုတာရတာတချို့ကဘာဖြစ်လို့အိမ်တော်ဖောက်ပြန်တာလဲကိုမိမတဲ့စာတဲ့မိမနဲ့သွားတွေ့တယ်ဘယ်လိုတွေ့မလဲအိုးသူ့ရဲ့အပြူစုယူရလေးတွေပြောတာဆိုတာလေးတွေကငါမိမနဲ့စာတိတ်ညူညံ့တာပေါ့ဒါမျိုးကြောင့်လည်းပဲအပြည့်တွေကကျွလွန်တတ်တယ်ဒါကယောက်ျားတွေကျွလွန်တာပြောတာနော်မြို့သမီးနဲ့ပြောင်းပြန်ကြည့်မယ်ဆိုရင်ယောက်ျားရဲ့နတာစသည်ဖြင့်လက်ကျန်ဟိုတာပေးတာမျိုးနှိမ့်နယ်ပေးတာမျိုးရေချိုးပေးတာမျိုးစုံနယ်ပေးတာမျိုးကိုတာယာကြည်လည်းပဲမြို့သမီးတွေတီလာချိုးတတ်ပါတယ်ဒီတိုင်းပဲယောက်ျားနဲ့အတူတကွရေရာမျိုးကိုလည်းထိပါကစားတာမျိုးယူရပြောဆိုတာမျိုးကိုတာယာရင်လည်းပဲတီလာချိုးတတ်ပါတယ်ဒါမြို့သမီးချိုးတာပေါ့နော်ပြီးတော့နံပါတ်3မာတုကာမနဲ့မျက်စိချင်းစုံပြီးကြည်တာမျိုးစူးစိုက်ကြည်တာမျိုးစောင့်ငယ်ပြီးကြည်တာမျိုးကိုတာရတာလေအပြည့်ကျွလွန်ဖို့လမ်းကြောင်းဖြစ်နေတတ်တယ်ဟုတ်တယ်လေကြားဖို့မှာပေါ့ပြောနေမကောင်းပါဘူးအတိချင်းဆိုရင်ခုံနေဆိုပဲအဲ့ဒီဟာနေပြဿနာစားတာပဲလူတယောက်ကကိလေသာဖြစ်စေတဲ့အကြောင်းကိုလုံးဝသွားမရှာနဲ့ကိုယဟန္တာလို့မထင်နဲ့မထင်နဲ့ဒါကြောင့်မို့စူးစိုက်ပြီးသွားမကြည့်နဲ့ပြီးတော့မျက်စိလေးဆွေးပြီးသွားမကြည့်နဲ့ဒီလူတွေကြည့်တာကတာရတယ်ဆိုတာမျိုးရှိတယ်အဲ့ဆိုပြဿနာပို့တက်တာပေါ့သွားမလို့နဲ့ဒါကြောင့်ကိုထင်ကြည့်လို့မရတဲ့ထက်မှာကိလေသာပါတယ်ကိလေသာသိကြောက်စရာကောင်းတယ်ဗျအထင်ကြီးအောင်လည်းလုပ်တတ်တယ်ပြီးတော့အကျင့်ပြောင်းလည်းလုပ်တတ်တယ်ကိုအထင်ကြီးအောင်လုပ်တာမာနဆိုတဲ့ကိလေသာလေမလေးငါလိုပုဂ္ဂိုလ်ကဒါမျိုးမလုပ်ဘူးပေါ့ရည်အောင်ရည်သေးတယ်ဗျအမကြည့်ကြုံဆုံရင်ရှောင်ကျင်ဖို့ခက်တတ်ပါတယ်ပြီးတော့နံပါတ်4မာတုကာမရဲ့စကားပြောတဲ့တချင်းဆိုတဲ့မိုးတန်ကိုနောက်ထောင်ပြီးတာယာတာမျိုးရေတန်လွန်လေးကြားတဲ့အခါစကားပြောချူလေးကိုကြားတဲ့အခါမှာပြီးတော့တချင်းကိုဆိုတဲ့ကြောက်ဖို့မှာတချင်းဆိုတာကော်မလေးဆိုပြီးယောက်ျားအောင်နေရေးရားတွေလုပ်နေကြတာလေဒါလည်းဆန်းတော့မဆန်းပါဘူးဒီဟာနဲ့ပတ်သက်ပြီးပေါ့နော်နံပါတ်4နဲ့ပတ်သက်ပြီးနန္ဒမင်းသားကိုခေါင်းထက်ကထွက်မသွားဘူးနော်မေထုံဆိုတာအဲ့ဒါပဲတာယာနေတာမောင်တော်အမြန်ပြန်ခဲ့ပါဘလို့အတန်နဲ့များပြောလိုက်လည်းမသိပါဘူးဗျာဒီလူရလေဖျားနောက်သာပါသွားတာစိတ်ကတော့နန်းတော်မှချမ်းခဲ့တယ်ဘယ်သူလဲဆိုတာသိမှာပေါ့ဖျားနေတော့ပြောတယ်ဒီတော့ကျောင်းမှာလားဆိုမှန်ပါဗျာ
တော်ကိုချစ်ကြောက်ယူတည်နိုင်တဲ့ညီပဲဗျာတိတ္တမင်းသားဘွားမှာကလေးကတခါမှမညစ်ခဲ့ဘူးဟဲ့အခုဘောရမပြဖြစ်လာတော့ပို့ဆိုတာပေါ့မှန်ပါဗျာဝုံးမယ်ပေါ့ရန်ဝင်သွားတယ်ရန်ဝင်ပြီးတော့ဒီကြောတာရောနေပြီးအာဝတိရောက်စီတော်အကြောင်းမှနေတယ်အဲ့ဒီအတန်နားရမှာပေါ့အဲ့ဒါတိလန့်ကိုအလုံးစမ်းနိုင်ဘူးသူမိမရဲ့အတန်ကိုနားထဲမှာကြားနေတာနဲ့အဲ့ဒါအာရုံပြုနေတဲ့အတွက်တိလန့်ကိုဖြစ်ဖို့မဖြစ်နိုင်တော့ကံကောင်းလို့ဗျသွားလို့မရလို့သွားလို့ရရင်ပြန်သွားမှာတိလန့်ကြိုးကုန်မှာပေါ့နော်အဲ့ဒါကြောင့်အတန်ကိုအာရုံပြုတာလဲအာရုံပြုပြီးတာရတာလဲပဲတိလန့်ပြည့်ခြင်းအကြောင်းပြီးတော့နံပါတ်5ရှေးကာလမာတုကာမနဲ့အတူရဲရွှင်ပြောဆိုပြီးကိုလက်ထိပ်ကစားခက်တာကိုပြန်လဲအောင်မေးပြီးတာရတာမလီသူနဲ့နေရရင်လေစိတ်ထဲမှာတိတ်ကြည်နူးတာပဲမလီသူ့ကြောင့်နေတွေးတယ်ပြောတယ်ပေါ့အဲ့ဒါလေတိလန့်ပြည့်ခြင်းအကြောင်းသွားတော့မလုံနဲ့ဗျဒါကြောင့်မို့တွေးတယ်ကောင်းတယ်တရားကိုဘာကြောင့်ထိုင်ခိုင်းတာလဲဆိုတွေးမိမှာဆိုရူပယုံတဏ္ဍယုံခန္ဓာရတ္တဖုဒ္ဓပါဆိုအာယုံ၅ပါးနဲ့ကြုံဆုံခဲ့တဲ့အရာအလုံးကိုမတွေးမိအောင်ရှင်ပြရင်တွေးမိဘာဖြစ်မှာမို့လို့လဲမလေးထင်မကြည့်နဲ့တွေးမိရင်ကြည့်သီလညင်နွမ်းခြင်းအကြောင်းသီလကျိုးတတ်တယ်ဘာမလုပ်ရဘူးဒါပေမဲ့လေလူရဲ့ထုံးစံကဘဝိဇ္ဇာနဲ့တဏှာလွှမ်းမိုးထားလို့လားမသိဘူးကောင်းတာကိုတွေးဖို့တဲ့မကောင်းတာတွေးဖို့ကပို့ပြီးတော့များတယ်ပြီးတော့ကိုယ့်ကိုယ်ကိုလည်းနိုင်တာမဟုတ်ဒါကြောင့်ဖြစ်နိုင်မယ်ဆိုရင်သူ့ကြောင့်တွေးတာနဲ့သူ့ကြောင့်တွေးပြီးဆိုရင်တော့ပြင်ထားပါသီလကျိုးဖို့များပါတယ်နံပါတ်6ကာမဂုဏ်အာယုံ၅ပါးနဲ့ပြည့်စုံတဲ့မောင်နှံကိုကြည့်ပြီးတော့တာယာတာမလီသူမြတ်တွေးကြည့်တော့မလီချိနေလိုက်တာအားချတဲ့ဟေးမလီဒီခုမှာပေါ့တို့အိမ်ဟိုင်းတော့ချားစီရဲ့အေးနေတယ်အကုသို့ဖြစ်တဲ့အလုပ်မျိုးပြီးတော့နံပါတ်9ဒီသီလဖြစ်လည်းကောင်းဒီကျင့်ဝတ်ဖြစ်လည်းကောင်းချိုးချံတဲ့အကျင့်ဖြစ်လည်းကောင်းဒီဗြဟ္မာစရိယအကျင့်ဖြစ်လည်းကောင်းနတ်မင်းဖြစ်စေနတ်တစ်မျိုးဖြစ်စေရှိရမယ်ဆိုရင်ကောင်းမှာပဲသီလကိုလုံအောင်ထိန်းတယ်သီလကိုလုံအောင်ထိန်းတာတခြားကြောင့်မဟုတ်ဘူးနတ်ထဲမှာဆိုရင်ထက်တန်းကြတဲ့နတ်မျိုးဖြစ်ခြင်းထက်တန်းကြတဲ့နတ်မဖြစ်ဘူးဆိုတာမှာပါမန်နတ်မျိုးဖြစ်ခြင်းဆိုလိုတာကဗျာအပယ်မကြားခြင်းဘူးလူနတ်ဖြစ်ခြင်းတယ်ဆိုတဲ့စိတ်နဲ့နော်ကြံစည်ပြီးတော့နတ်ပြည်မှာဖြစ်ဖို့လိုလားတောင်းတတဲ့နတ်ဘဝကိုตายရတာလည်းပဲမေးထုတ်နေတခုပြဆိုပြလက်ထက်ကပေါ့နော်ပฏิပူဇိကာဆိုတဲ့လူမျိုးတယောက်ရှိတယ်ပฏิဆိုတာကလင်းယောက်ျားပူဇိကာဆိုတာကပူဇော်တာယောက်ျားကိုမှန်ပြီးတော့ကုသိုလ်လုပ်တဲ့အမျိုးသမီးသူကဘယ်လာလဲဆိုတော့နတ်သမီးပဲနတ်သမီး900နတ်သားတယောက်နဲ့ပန့်ထွက်ခူးတာနတ်သားအတွက်ပန့်ခူးနေတဲ့အချိန်မှာပဲနတ်သမီးကနတ်သက်ကျွေသွားတာမှန်တာပေါ့အရင်ရောက်ရင်သိမှာပဲနတ်သက်ကျွေပြီးတော့လူပြေရောက်လာတဲ့အခါမှာသူကဇာတိတရဉာဏ်ပါလာတာလေဇာတိတရဆိုတာကနေခဲ့တဲ့ဘဝကိုပြတ်မှတ်မိတာဘဝတဲ့တော့မဟုတ်ဘူး။အော်ငါနတ်ပြည်လာတာနတ်သမီးဖြစ်တာငါမှတိတ်ချရတဲ့ယောက်ျားတစ်ယောက်ရှိတယ်။အခုငါလူဖြစ်နေတယ်ဒီနတ်သားနဲ့တွေ့ဖို့အတွက်ငါကုသိုလ်လုံးမရမှာသူစောက်တည်တဲ့သီလဘာတွဲမှမမှန်ဘူး။ဒီယောက်ျားနဲ့ပြန်တွေ့ဖို့ပဲအဲ့ဒါတဏှာဦးစီးတဲ့ကုသိုလ်မျိုးအဲ့ဒါလည်းပဲမေထုံရေနော်အဲ့ဒါသီလပြတ်တတ်တယ်ဒါပေမဲ့ဒီမိမတော့သီလမပြတ်ဘူးဒီလိုနဲ့ပဲယောက်ျားရဲ့အိမ်ထောင်ကြသာသမီမွေးအသက်100ပြည့်သေးသွားလက်ပြပြောင်းတယ်ဘဝနဲ့ပေါ်လာတဲ့အခါမှာခုနကပြောင်းနေတဲ့ထင်တဲ့သူတွေနတ်တွေကမေးတာပေါ့နှိမ့်ပြန်သွားတာလေလူပြေကိုသွားတာတဲ့ဘာသွားလောက်တာတဲ့ဘာမှသွားလို့တော့သေသွားတာမင်းအဲ့မှာဘယ်လောက်ကြာလဲနှစ်တရာကြာတယ်နတ်တွေအော်နေနှစ်တရာကြာတာလားအဲ့လောက်တော့ကြာသွားလားအဲ့လောက်တော့ကြာတာတဲ့မှန်တာပေါ့နတ်တဲ့ကြည့်ခဏလေးလေလူတဲ့ကြည့်နေတာများတာနှစ်တရာဆိုတာဘာမှရှိတာမှမဟုတ်တာရှင်မြရဲ့ပန့်ခုတာအဲ့လောက်ကြာလားလို့မေးအောင်မယ်ကြာတာပေါ့သူတို့ပြောနေတာလေပြဆိုရပြိနိဗ္ဗာန်စံမယ်ပေါ့စံသွားတယ်ဆိုပါစို့ဗျာအဲ့မှာမန္တရောနှစ်ပန်းဆိုရှိတယ်နတ်ပြည်မှာပဲရှိတဲ့ပန်းမျိုးဘာကြောင့်ရောက်လာတယ်ဆိုတော့ဖះလောင်းပေါ့နော်စစ်ကြောလာတက်တောင်းလာပြီးတော့တောင်းပန်ကြတယ်ဖះလောင်း
လူပြည်စိမ့်ပြီးတော့ဖျားဖျောင်းချင်းပေးပါအဲ့ဒီချိန်တုန်းကလည်းပဲနတ်တွေကဒါလေးကဖျားဖြစ်တော့မှာပေါ့တည်ပြီးတော့ပြိဿနေနေတယ်ပြိဿနေနေတဲ့ချိန်မှာစစ်ကြောလည်းလှုပ်တယ်ဖျားလောကမှာပွင့်တော့မယ်ဒါကြောင့်မို့ဖျားအတွက်ပူဇော်ဖို့ဆိုပြီးတော့အန်ခူးမယ်ပေါ့ဘာမှမကြားလိုက်ဘူးဖျားဖြစ်သွားပြီဟဲ့ခုနကပဲမွေးတော့ဖျားဖြစ်သွားပြန်ပြီလားဖျားဖြစ်ပြီးတော့မထူပါဘူးပဲချိန်မောက်အန်တူမယ်ပေါ့အဲ့လိုတွေးနေနောက်ဆုံးသေသွားတာအသက်80ဖြစ်ဒီကလေးသေသွားပြီလားမြန်နိုင်လားငါတို့ကလေမွေးတော့ကပူဇော်ဖို့လောက်ထားတာမပူဇော်လိုက်ရဘူးဖျားပြတဲ့ခါမှာပူဇော်ဖို့လောက်ထားတာမပူဇော်လိုက်ဘူးမထူပါဘူးလေသေတဲ့ခါမှာပူဇော်မယ်ပေါ့ဘလောက်ကြာလို့လဲပန်းသီတာဒါပေမဲ့ကိုယ်အနေနဲ့ကြည့်နေတာပန်းသီတာကြားတယ်ညံ့နေထင်တာတကယ်ကြားတာပဲလေစကားပြောသိကြည့်ပါလားပန်းသီလေးတွေကိုစကြပန်းနဲ့သီတာနေကောင်းတာပန်းတစ်ပွင့်တော့မပြီးနိုင်ဘူးသူလည်းပဲဒီလိုပြောနေမှာပေါ့ကြည့်ကြားတယ်ထင်ရတာခဏပဲတကယ်ကြည့်မယ်ဆိုရင်ဒါကြောင့်မို့နတ်တွေဖြစ်အောင်တန်တာပြီးစောက်တည်တဲ့သီလလည်းမေထုံနဲ့ခုနှစ်ပါးမှာပါပါတယ်မေကြီးအဲဆိုရင်သေပြီးနတ်ဖြစ်ခြင်းသလားသီလသမာဓိပညာပါဆိုတာမှာဘာဖြစ်လို့သီလစောင့်တည်တာလဲမေးဖြေတတ်အောင်လှုပ်ရှားပြန်လွင့်နေတဲ့စိတ်တွေကြည်ငြိမ်စေခြင်းလို့ပျော်ရွှင်နေတဲ့စိတ်တွေငြိမ်ချမ်းစေခြင်းလို့သီလစောင့်တည်တာပါခင်ဗျာနတ်ဖြစ်ခြင်းလို့မဟုတ်ပါဘူးဘယ်နဲ့ဗျာကျဉ်းကျဉ်းဖန်ဖန်နတ်ဖြစ်ခြင်းကလည်းပဲမေထုံဆိုတာตายရတာဒီဘဝလေးရတာခြေနဲ့နေတာကိုအဲ့ဒါမေထုံလို့ခေါ်တယ်ဒါမေထုံကခုနှစ်ပါးနော်အဲကြောင့်ဘုရားဟောတဲ့တရားကိုနာကြားမိပါရဲ့နဲ့နတ်ဖြစ်ခြင်းတာလောက်မိုက်တာမရှိဘူးဘုရားဘုံမနတ်ဖြစ်ခဲ့ဘူးတာပဲလေဒီလူတွေနတ်သားနတ်သမီးဖြစ်ခဲ့ဘူးတာပဲအမေအခုမှမသိအောင်ဆောင်ကြတာအရင်ကလည်းတော့ကြုံခဲ့ပြီမမှတ်မိဘူးလားသူတို့မှဇေယျမှာတရားဟောတော့လေနာနာကြတယ်ဒီလူတွေတလားတစ်ခါတရားဟောတယ်နတ်ပြည်မှာကိုလူပြည်မှာပဲတရားဟောရှိတာမဟုတ်ဘူးနတ်ပြည်အထက်တိုင်းမှာသူတို့မှဇေယျဆိုတာရှိတယ်တလားတစ်ခါဟောမယ်ပေါ့နော်အဲ့လိုဟောဖို့အတွက်တလားဟောပြီးသွားတဲ့ခါမှာပေါ့နောက်တလားဟောဖို့အတွက်စီတန်တီးတာမလီအဲ့ဗိမာန်ထဲမှာလေညံပြီးတော့တာရတာပဲတဲ့ဒါနတ်ပြည်ထက်တိုင်းမှာတကယ်လို့များပေါ့နော်တရားဟောကောင်းတဲ့နတ်မရှိဘူးဆိုရင်မြမပြည်ကသူ့မြမဒီမြမတွေဆင်းပြီးတော့တရားဟောလို့ရှိတယ်နတ်ပြည်မှာတို့လိုမျိုးဒီဘုန်းကြီးရတယ်ဒီဘုရားနတ်သားပြည်တရားဟောခံမှာဒီလူတွေတရားနာတဲ့ပုဂ္ဂိုလ်ဖြစ်မှာပေါ့အခုကြည့်ပါလားဒီဘုန်းကြီးသင်တာကိုလာနာများတို့လိုမရဘူးပြောတာပါနော်အဲဒါကြောင့်ဒီလားဆောက်တည်တဲ့အခါမှာပေါ့နော်တခုခုလိုချင်တာမျိုးဘယ်တော့မှမတွေးပါနဲ့သမာဓိစိတ်တွေတည်ငြိမ်အောင်စိတ်တွေငြိမ်းချမ်းအောင်ပညာမှန်ကန်တဲ့အသည့်ရရှိဖို့အတွက်သီလစောင့်တည်တယ်လို့ဒီလောက်တော့တွေးပါနော်အခုမေထုံငယ်9ပါးကြားပူသွားပြီပေါ့ပြေဆုံးမတင်လို့ရပါပြီမေထုံငယ်9ပါးဆိုတာရှိပါတယ်ဒီလိုတွေပါနော်ကိုယ့်အတွေ့အကြုံနဲ့ထည့်ရရပါတယ်သက်သာစသည်ဖြင့်လက်ကြံပုတ်သက်ပေးတာထိုင်းပါလေမဆက်ရှိရမလားစီလေးဖြန်းရတော့ရှင်ရနေခံဘူးလားမလုပ်ဘူးကွာကြည့်ပြီးမှကြည့်ဘူးတာလေအဲ့ဒါသာယာနေတာပဲလေပေါ်လုံးလို့ဒါမတုကမဆိုတာမိမကိုပြောတာကြောင်းပြန်ဒီမိမကသာယာတယ်ဆိုတာမဟုတ်တယ်ယောက်ျားပေါ့နော်အဲ့ဒါတွေကသီလပြည့်စေတတ်ပါတယ်နော်ဒီတော့ငယ်9ပါးကဲစာမျက်နှာ138သီလဖြူစင်ခြင်းခုနကသီလညင်နော်ညင်တော်ခြင်းအကြောင်း2ပါးရှိတယ်နော်ချမ်းသာခြင်းလိုပဲဖြစ်ဖြစ်အချင်းရပေါ်ခြင်းလိုပဲဖြစ်ဖြစ်သီလကျူတတ်ပါတယ်ပြီးတော့ပျောက်တတ်ပါတယ်ပေါက်တတ်ပါတယ်ကြားတတ်ပါတယ်ပြီးတော့မေထုံငယ်9ပါးတဲ့ကတပါးအကြောင်းပဲဖြစ်ဖြစ်သီလတွေပြည့်စည်တတ်ပါတယ်ပြည့်စည်တာပဲရှိတာဆိုမဟုတ်ပါဘူးဖြူစင်တာလည်းရှိပါတယ်သီလဖြူစင်ခြင်းအကြောင်းများကြည့်အောင်နော်ဒီနေ့ဥပုံနေ့ခြေပါသီလယူထားတဲ့ပုံကိုယ်တွေပြန်စစ်ဖို့လိုတယ်ဗျဘာဖြစ်လို့သီလတွေစင်ကြတာလဲအကြောင်းတရားပြလာတယ်သီလဖြူစင်ခြင်းသီလဝရဏရဲ့ဝဒါနရဲ့အကြောင်းတွေကတော့တစ်အခါခတ်သိသိခါဘုတ်ကိုမပြည့်စည်စေတာသိခါဘုတ်အမြဲတမ်းပြည့်နေအောင်စောက်ထိန်တာလည်းပဲ
ဒီလဖြူစင်တာပါပဲနှစ်သိက္ခာကိုပျက်စီးခဲ့မဲ့ဆိုရင်ကုစားလို့ရတဲ့သိက္ခာကိုဖြစ်မဲ့ဆိုရင်ပြန်ပြီးကုစားခြင်းဒါ confess လုပ်တယ်ခုနကပြောခဲ့တဲ့မှာဒေသနာပြောကြတယ်ဆိုတာတချို့သိက္ခာဘုတ်တွေကပြန်တောင်းပန်ပြန်ပြီးပြောလို့ရတယ်တချို့သိက္ခာဘုတ်ကပြောလို့မရဘူးဆိုတော့ပါဏာတိပါဒမျိုးပေါ့သတ်ပြီးမှာတော့ကျွန်တော်တောင်းပန်မှလည်းပြန်ရှင်းမှပြောလို့မရဘူးအာတိဏနာကြောင့်ရတယ်သူမြပစ္စည်းတောင်းပန်မှလည်းပြန်ရော့သူမြပစ္စည်းပြန်ယူပါသိက္ခာဘုတ်နဲ့တော့မရဘူးပေါ့နော်ရတဲ့သိက္ခာဘုတ်ရှိတယ်မူသားလိမ်ပြီးတယ်ဆိုရင်ခွန်းလို့ပါဗျာကျုပ်လိမ်ပြီးပါလေအဲ့အပြစ်ကိုခွန်းလို့ပေးပါဒီလိုတောင်းပန်ဗျာအဲ့သူရမေးတယ်မရဘူးအရက်တောက်ပြီးတော့ကျွန်တော်မတောက်တော့ဘူးနောက်မှမတောက်တော့မရဘူးလေကိုတောက်တာလေဒါကြောင့်တောင်းပန်လို့ရတဲ့အပြစ်တွေရှိမဲ့ဆိုရင်အဲ့ဒီပြစ်တွေကိုတောင်းပန်တာမျိုးလည်းပဲသီလဖြူစင်တာပါပဲဒါအရေးကြီးတယ်လူတွေဆိုတာကပြောသလောက်လွယ်ပါဘူးဒါမှန်တယ်ပြောတာအခုခေတ်ကာလမှာရှစ်ပါးသီလပြည့်စုံအောင်ဖြစ်မှုလွယ်ဘူးကိုကရှင်းမတိလာယူထားတာမှန်ပြီမဲ့အိမ်မှာရှိတဲ့သားသမီးကတီဝီဖြစ်ဖွင့်နေမှာလေတချင်းဖွင့်နေမှာကိုရဲ့စိတ်ကလည်းတည်တဲ့အတိုင်းပဲဗျာတရားထဲမှာနှိမ့်နေတာမဟုတ်ဘူးမတရားတဲ့ချက်မှာနှိမ့်နေတာသားတွေဘာလုပ်နေလဲသမီးတွေဘာလုပ်နေလဲငါဘာလုပ်မယ်တခါမတွေ့ဘူးသားတွေဘာလုပ်နေလဲသမီးဘာလုပ်သားတွေသမီးတွေဘာလုပ်ပြရမှာအဲ့ဒါပဲစဉ်းစားနေတာလေအဲ့ဒါလည်းမေးထုံးနေပဲလေအဲ့ဒါဆိုတော့ဗျာတချင်းလေးဖွင့်တော့လေမတိမတန်နဲ့ပါပါအေးငါရှိပါတိလာယူပါသွားတာလေပါတတ်တာကိုပြောတာဒါပေမဲ့အဲ့လိုပြတ်သွားမှလို့မှာပြန်ယူမကြောက်ပါနဲ့သီလကကျိုးတတ်ပါတယ်ပေါက်တတ်ပါတယ်ကြားတတ်ပါတယ်ပျောက်တတ်ပါတယ်ဒါပေမဲ့ဒီမဆိုင်ပါနဲ့ကျိုးပြက်ဘာလို့မှလဲပြန်ဆက်ဖို့ဦးဇင်းတို့လေ့ကျင့်ပေးတဲ့အခါမှာပေါ့နော်ယောဂီတွေနေနဲ့တရားမှတ်တဲ့အခါမှာပထမဆုံးသီလကိုရှင်းရှင်းသိလို့ရတယ်အသီလနိုးတည်းပဲပါဏာတိပါဒဝရမေတိခံဝရသမာရိယမိတိလို့ဖြစ်မတိလို့ဖြစ်တက်ရှိတဲ့တော်ရဲ့အသက်ကိုတတ်မိသလားမတတ်မိဘူးလားပြန်ဆင်ခြင်းရတယ်တကယ်လို့များတတ်မိခဲ့တဲ့ဆိုရင်ပြန်ပြီးတော့ယူလိုက်ပါဏာတိပါဒဝရမေတိခံဝရသမာရိယမိမတတ်မိဘူးဆိုရင်အိုးသူတော်ကောင်းတွေမကျွလွန်တဲ့အပြစ်မျိုးငါကိုယ်တိုင်လည်းမကျွလွန်ပါလားဒါကျင့်တတ်မှုပီတိကိုပေါ်ဆောင်ရတာမျိုးဒီတိုင်းမှာအာဒီနာနာဒီတိုင်းမှာကာမေတုမေသသနာမူတာဝရတုရမေတခုစီကိုပြန်ဆင်ခြင်းရတယ်အချိန်တော့ယူရတယ်ယူပါပြစ်လဲကွာကိစ္စမရှိဘူးအဲ့လိုမျိုးပေါ့အဲ့တချို့ကျတော့ဂယူမဆိုင်ဘူးဗျာဂယူမဆိုင်တော့လည်းမတတ်နိုင်ဘူးပေါ့ဒါပေမဲ့သူများဂယူမဆိုင်မယ်ကိုယ့်ကိုဂယူဆိုင်ဖို့တော့လိုပါတယ်တရားပြောထားပြီးသားမှလားအတ္တယအတနောနာထောကိုယ်သာကိုယ်ဝဲရာကိုယ့်ရဲ့သီလကိုကိုယ်ပဲပြန်ဖြည့်နိုင်တာနော်ကိုယ်သီလကိုသူများပြန်ဖြည့်ပြတာမဟုတ်ဘူးပြန်ဆင်ခြင်းပါအထက်ပြောလို့ရှိပါတယ်အဲ့ဒါသီလနုတ္တိပဲနော်ပြီးတော့နံပါတ်3မိထုံးငယ်9ပါးနဲ့မဆက်ရှင်ခြင်းခုနကပြောခဲ့တဲ့မိထုံးငယ်9ပါးဖြစ်နိုင်မယ်ဆိုရင်ကြုံခဲ့မှုတဲ့အတွေ့အကြုံတော့မှပြန်မတွေးဘူးပြန်တွေးရလဲပြဿနာတော့မတွေးမိစေနဲ့ခက်တယ်ဗျလူတွေကလည်းမလောက်ပါနဲ့ဆိုလှုပ်ချင်တယ်ဦးဇင်းတို့ကြောင့်မှခေတ်ကာလနော်ဒါအပြစ်တော့မမြင်နဲ့ပေါ့ကလေးတွေကခု9နှစ်သားလေးရဆိုဦးဇင်းမွေးထားတာ9နှစ်10နှစ်ဆိုတော့လေဘလို့ချောမှမသိဘူးတော်သေးတယ်မငိုသေးလို့အဲ့ဒါဘာလုပ်ပြရဆိုရင်ဦးဇင်းကြည်ပြီးလုပ်ပြရတယ်ကြောင်ပဲဘာမှနားမနေနဲ့ဒီကြောင်မှာအဲ့လိုသွားတွေ့လို့မရဘူးလေလူငယ်ဆိုတာကတခါကျရင်ပြောတာကြိုက်တတ်တယ်ရှင်ပြနေဆက်ကေတာသိက္ခာပုမကြိုးဘူးလားပြန်ဆက်ပေးမှာပေါ့ဒီနဲ့ဒီလားပေးတာအဲ့မဲ့ပထမဆုံးပြောအောင်ထားတယ်ဒုတိယသိအောင်သင်ပြရတယ်တတိယရှင်းနိုင်အောင်လုပ်ပြရတယ်ဒီပြောဖို့ဆိုမလွယ်ဘူးဗျခုခေတ်မှာလေမင်းကို10တော်ကြီးဆိုရင်ဒီတိုင်းပဲသူကြောင့်ဓမ္မဒါနတိုက်ကြောင်းတခြားမှာတော့ဆော့နေမဆော့ခိုင်းဘူးလာကွင်းတို့ဒီတော့ကြောင်းရှိမှကျဲတယ်ဗျဒီမှာဆော့ကြဆော့ခွင့်ပေးတာလေအဲ့ဆိုဦးဇင်းကပြောတာပေါ့နော်မင်းတို့ကွာလောက်ပါဆိုရင်မလောက်ဘူးမလောက်နဲ့ဆိုရင်လောက်တယ်ကြည်ပြီးမကြည့်နဲ့ဆိုမင်းတို့ခိုးကြည့်တယ်စာကြက်ပါဆိုမကြက်ဘူးလူဗျကောင်းတာလောက်ခိုင်းမလောက်ချင်ဘူးမကောင်းတာကိုမလောက်ခိုင်းနဲ့လောက်တယ်ကိုလည်းဒီတိုင်းပဲဗျမကောင်းတာတွေးရင်အကုသိုလ်ဖြစ်ပါတယ်ပြောတာမှာဘာဖြစ်လဲဒီအကုသိုလ်လေးနဲ့ပြောမှာပေါ့မလေးဒါတော့ပေါ်မှာပြည့်ရရှိတယ်ရဲ့ရင်ရှာပြမယ်ဆိုမပြောင်းရဲမှာပေါ့လေဆိုဒါမျိုးလာအဲကြောင့်ဖြစ်နိုင်မယ်ဆိုရင်တွေးပါနဲ့အဲ့လိုမတွေးတာလည်းပဲသီလဖြူစင်စေတယ်နော်အဲ့ဒါကြောင့်
ကြုံခဲ့ဖို့တဲ့အရာတွေကိုမတွေးမိအောင်ကြိုးစားပါတနည်းအားဖြင့်ပြောဆိုရင်မိတ်တက်သူကြီးပေါ့ဘာကိုမှသတိမရတော့ဘူးဘာတွေသတိမရတာလဲဆိုမကောင်းတာကိုသတိမရတော့တာဒီလိုပြတ်မှာနော်အဲ့ဒါကြောင့်ကောင်းတာသတိမရတာသွားမှာနော်ပြီးတော့နံပါတ်4အမျက်ထွက်ခြင်းဟောတာစိတ်ကောက်တတ်တာတချို့ရှိတယ်ထက်ကနေနေစိတ်ကောက်ထက်ကနေနေစိတ်ကောက်ဘယ်နဲ့ဗျာလူတန်းကိုစိတ်သွားကောက်လို့မရဘူးချော့သူကိုတော့ကောက်ရတာဘယ်နဲ့ပဲလူတန်းတော့ကောက်လို့ရမှမရတာဒါပေမဲ့လူတွေအထစ်ပါနေရသူရဲ့ယောက်ျားကိုကောက်နေကြမိန်းမသူရဲ့မိန်းမကိုကောက်နေကြယောက်ျားလူကြားတဲ့ယောက်ျားကောက်တတ်တယ်မလုပ်ရဘူးဒါကြောင့်မြက်ထွက်တာဟောတာပြီးတော့ရညညွတ်ခွက်တာဥပနာဟသူကျေစုကိုခြေပြက်တာမက်ခသူကျေစုခြေပြက်တဲ့ချမ်းကိုဒါလေးလူတာဘာထူတာမှန်းလို့လက်ခဒါလူတိုင်းလောက်တတ်တယ်ဒါမျိုးဘရောမှပြောရဘူးပြီးတော့ဂုံမြင့်သူနဲ့တန်းလို့ပြောပြီးတော့ကြိုင်တာဒါပလာတာဒါမျိုးငါလည်းလုံးနေတာပေါ့ကွာငါးပါးစီလာမြလူတိုင်းဆောက်တည်နေတာပေါ့ဒါမျိုးမနာလိုခြင်းအိတ်တာဝန်လိုခြင်းမရှိရကိုပြည့်ကိုဖုံးမှန်လက်ပတ်ခြင်းမာယာဂုံရှင်းရဆောင်ခြင်းတာတရအယုဒ္ဓမပြုနိုင်အောင်ခက်ထန်ခြင်းခြံပဘယ်သူမှကြိမဆိုင်ဘူးဘယ်သူမဟုတ်လို့လဲဘာမို့လို့လဲတွေးကြပြီပေါ့နော်ပြီးတော့သူတို့ကကိုဖိနဲ့ချုပ်ချယ်ခြင်းတာရံပါကိုထင်ကြည့်ခြင်းမာနအလွန်ထောင်လွှမ်းခြင်းအတိမာနမယင်ခြင်းမတမယောခြင်းပမာဒဆိုတဲ့ရုံမာတဲ့တရားဆိုပပဓမ္မမရှိခြင်းအရှင်းစင်ကြဖို့တဲ့ဘယ်သူကမှစိတ်မကောက်ပါနဲ့စိတ်မကောက်တဲ့ပုဂ္ဂိုလ်ကသီလလုံးနေပြီးတော့နှစ်ညညွတ်ဖွဲ့တာဒီကောင်ငါရဲ့မကောင်းတော့ပြောထားတာငါလည်းထပ်လုပ်မယ်ဒီလိုပုဂ္ဂိုလ်မျိုးကသီလမလုံးဘူးဒါကြောင့်မို့ရံညွတ်မပတ်ရဘူးပြီးတော့သူကျေးဇူးချီးဖြတ်ခြင်းဒါမှမဟုတ်ဘာကျေးဇူးတင်စရာလိုတာလဲပြောတဲ့ပုံနဲ့ကြုံအောင်ကြုံနိုင်မယ်ဒါပေမဲ့အဲ့လိုပြောတဲ့ထက်မှာကိုမပါစေနဲ့ဘယ်တော့ပဲဖြစ်ဖြစ်ဦးဇင်းတို့ဗမာတွေပြောလို့ရှိမလားမြင်စရာကြားစရာပြီးတော့သင်စရာသင်တာတော့အခုလိုမျိုးသင်တာပေါ့နော်မြင်စရာကြားစရာဆိုတာမြင်တိုင်းကြားတိုင်းရင်တရားရနိုင်တာပါပဲခါကျသူကနေတော့ကိုယ်ဆိုဆဲတာမျိုးဆိုတာမျိုးရှိကောင်းရှိတယ်ဒီလိုဆဲတာမျိုးဆိုတာမျိုးကအော်ငါ့ကိုဒေါသရှိမရှိစမ်းတတ်တာပဲအဲ့ဒါကိုကိုလေ့ကျင့်မိတယ်ဆရာတရားမြင်တတ်ရင်ပေါ့နော်ကျေးဇူးရှိတာပဲဒါကြောင့်မို့လောကမှာကျေးဇူးကင်းတဲ့လူတရားမှမရှိဘူးရှင်းရှင်းပြောမယ်ဆိုရင်ဒီဘဝမှာမတော်ခဲ့ဘူးဆိုတာတော့မှလေဘဝပေါင်းများစွာတော်ခဲ့မှာပဲအမေလည်းတော်ခဲ့မှာပဲအဖေလည်းတော်ခဲ့မှာပဲသားလည်းတော်ခဲ့မှာပဲသမီးလည်းတော်ခဲ့မှာပဲအဲ့ဒီတော့ကျေးဇူးရှိခဲ့ဘူးလားလေဘာဖြစ်လို့ကျေးဇူးကင်းမဲ့တဲ့စကားကိုပြောမှလဲကျေးဇူးကင်းမဲ့တဲ့ကျေးဇူးကင်းတဲ့စကားပြောရင်သီလပြတ်ဖို့လွယ်တယ်ကျေးဇူးတင်တဲ့စကားပြောရင်သီလလုံဖို့လွယ်တယ်ဒါကြောင့်မို့အင်္ဂလိပ်ဆိုရင်ဘာပဲလုပ်လဲ thank you ကျေးဇူးတင်တာလေမင်းကလေးနဲ့မတင်ပါနဲ့ကွာအလုံးနဲ့တင်ပြဒါမျိုးသွားပြောလို့မရဘူးလေဒါကြောင့်သူကျေးဇူးကိုခြေဖြတ်ခြင်းသို့မဟုတ်ကျေးဇူးကံခြင်းဒါလည်းပဲသီလပြည့်ခြင်းအကြောင်းတစ်ခုဒါဆိုရင်ကျေးဇူးတင်ခြင်းကျေးဇူးဆန့်ခြင်းဆိုတာသီလပြုခြင်းအကြောင်းတစ်ခုပြီးတော့ဂုံမြင့်သူနဲ့တန်းတူပြုပြီးတော့ဘက်ပြိုင်တာဘဝဆိုပြန်ဖို့မဟုတ်ဘူးဒီတော့ပြန်ခြင်းလေပေါ်လွန်လို့ရှေ့တောင်အရှာပွဲရှိတယ်အခုအိုလံပစ်ပွဲရှိတယ်ကြိုက်တဲ့နေမှာသွားပြန်ဒါပေမဲ့ရေသွေးရှိဖို့တော့လိုတာဘဝပြန်ဖို့မဟုတ်ဘူးအနားမှာရှိတဲ့ပုဂ္ဂိုလ်သိပြန်ခြင်းတဲ့လူတွေကတယောက်တည်းဖူးတယ်ရှိပါတယ်ကြောင်းတဲ့တော့မှာပေါ့သူကပြောတယ်သူရဲ့ဘဝမှာတဲ့ပြန်ပဲမရှိရင်နေတတ်ဘူးဟုတ်တာပေါ့ဘဝမှာလေလောက်တဲ့ဖြစ်နေကိစ္စမရှိဒါပေမဲ့လောက်တဲ့မဖြစ်တဲ့အချိန်နဲ့သွားကြုံလာရင်လေ stress and depression ဝင်လာလိမ့်မယ်လူတယောက်ကိုပြန်ပဲမနေနဲ့မမြင်ပါနဲ့ချစ်စရာနေတယ်မမြင်ရတာလူတွေကနေပြန်ပဲဒါမျိုးငါလည်းလုံနိုင်တာပေါ့ဗမာတွေမှာရှိတယ်မင်းပဲလူနိုင်တာမို့ငါလည်းလူနိုင်တာမင်း1000လားငါ2000လူနိုင်တယ်လိုက်ပြိုင်တာမျိုးအိုးဒါဂုံတုကွက်မြင်လုံးမှာမဟုတ်ဘူးချမ်းချမ်းဖန်ဖန်အကြည့်အဲ့လည်းပြိုင်တာမျိုးဒါနာဆိုရင်အမလီသူတို့လူတာဘလောက်ပဲကုန်တာငါဘလောက်ကြောက်အောင်ထူပြမယ်မလောက်ပါနဲ့သီလလည်းဒီတိုင်းပဲနော်ဒါကြောင့်မို့ကျန်တာမျိုးမလောက်ရဘူးလောက်ရင်သီလပြည့်စည်တတ်တယ်မလောက်ရင်သီလတော့မတတ်တယ်ပြီးတော့မနာလို့ဘာဖြစ်လို့မနာလို့ဖြစ်တာလဲစဉ်းစားလို့မရဘူးကိုယ့်တဲ့သားသူရှိနေရင်ကိုမိရတယ်သားသက်တာပဲဘာဖြစ်လဲ jellyfish လို့ရုံးကျင်နေမိရဘာဖြစ်လဲဘာဖြစ်လို့ကိုယ့်တဲ့သားတဲ့လူတွေကိုမနာလို့ဖြစ်တာလဲဗမာနိုင်ငံသမိုင်းကြည့်လိုက်တော်ပြီဆိုရင်တတ်ဖို့ပဲတော်ပြီဆိုရင်တတ်ဖို့ပဲအဲ့ဒါကြောင့်မတိုးတက်တာ
ပြောတယ်အဲ့ဒါတိတ်များတာပဲကိုတဲ့သားတဲ့လို့ရှိရင်လေခုမှသိစရာအများကြီးရသွားတာတော့ဒီပေါ်လေးလူတွေကပါရမီဖြစ်တဲ့ပုံမဟုတ်ဘူးဆိုတော့ခက်တော့ခက်တာရှင်ရဟုတ်လားလေးရလေမနေ့အဲ့ရထားပြီးဆိုရင်လေတတိကိုကျုံးလိုက်တယ်သူတဲ့သားတဲ့ပုံကိုဂုဏ်သိက္ခာရှိတဲ့ပုံကိုရသီလသမာဓိပညာနဲ့ပတ်သက်ပြီးဆုံးမတဲ့ပုံကိုရလက်ထက်မှာတက်တော့ရှိပါစေနာခံနေတဲ့စိတ်ကြီးတယ်ကိုတဲ့တိုင်းမနာလို့စကြောင်းကိုမရှိဘူးဥစ္စာနေနဲ့တိုင်းရင်သားမယ်ပညာနေနဲ့တိုင်းရင်သားမယ်ရာထုနေနဲ့တိုင်းရင်သားမယ်အာနာနဲ့တိုင်းသားမယ်ကိုတဲ့သားလို့သူကဒီနေရာရတာလေဘာဖြစ်လို့ယုံညံ့တဲ့စိတ်ကိုဝေးတာလေအဲ့ဒီယုံညံ့တဲ့စိတ်ကိုဝေးခြင်းဟာလည်းပဲပါဏာတိပါဒသတ်ဖို့ဖြတ်ဖို့အကြောင်းဖြစ်လာတယ်ဒိဏဒါနမတရားသိမ့်မယ်ဆိုတဲ့ဖြစ်လာတယ်မကောင်းဒါကြောင့်မို့သီလဖြူစင်အောင်နေဖို့လည်းပြောတာပေါ့လူတွေကလေသီလယူရင်ပြီးပြီလို့ထင်တာမပြီးဘူးသီလပြတ်ခြင်းအကြောင်းတွေကိုပိတ်ပြရတယ်ပြီးတော့ဝန်တိုခြင်းမရှိရကိုမရှိတာကြတော့မပေးခြင်းဘူးသူများမရှိတာကြတော့သိမ့်ခြင်းတယ်အဲ့ဒါမရှိရပဲအဲ့ဒါဘာဖြစ်လာလဲဒိဏဒါနလွယ်ကူလေးကျွလို့မိတယ်ဘုရားဝါဒတော့ရှင်းတယ်ဗျာဦးဇင်းတို့ကမုဒိတာလည်းရှိရမယ်ကရုဏာလည်းရှိရမယ်ကရုဏာဆိုတာကိုချင်းစာတာလေသူလည်းလိုအပ်နေတာပဲလေငါပေးအောင်မှာဒါကိုချင်းစာတာဒါကရုဏာခေါ်တယ်ဒါမစ္စရကင်းတာလေကိုတဲ့တာတွေအိုးကောင်းလိုက်တာဒါမျိုးမွေးဖို့တဲ့မေတ္တာကရုဏာမုဒိတာဥပ္ပခါဆိုတဲ့ပြမဝိရတရား၄ပါးကိုဘုရားပေါင်းဟောခဲ့တာဒါမျိုးလေဗမာတွေကကြားကောင်းမှကြားတာဟုတ်တရားနာတော့ဘာမျိုးဘယ်လိုများနာကြလဲမသိဘူးအခုဒီဗမာနိုင်ငံလေအိဒါမစ္စရများနေလို့မတိုးတက်တာသူများနိုင်ငံအိဒါမစ္စရမရှိတာမဟုတ်ဘူးရှိတာပေါ့ဘုရုဇင်တိုင်းမှာရှိတယ်ဒါပေမဲ့ထောက်မသုံးအောင်ရှိတယ်မသုံးရတာမကောင်းတာဥဒ္ဓမှာဒေါသရှိတာပဲလေထုံးမသုံးနဲ့မလီဒေါသလည်းရှိတာပဲထုံးမသုံးနဲ့ရှင်မြတ်ရဲ့ဘရှင်သုံးပါလေဘတော်မှမသုံးနဲ့မကောင်းတဲ့ຢာကိုထုတ်သုံးတဲ့ပုဂ္ဂိုလ်ဘယ်သူကချီးကျူးမှလဲဗျတရားလည်းမချီးကျူးဘူးသူတော်ကောင်းလည်းမချီးကျူးဘူးဒီတိုင်းပဲကံလည်းမချီးကျူးဘူးအပြစ်တွေများတာဟုတ်အဲကြောင့်အိဒါမစ္စရမရှိပါနဲ့အိဒါမစ္စရမရှိခြင်းဟာလည်းပဲသီလဖြူစင်ရဲ့အကြောင်းပြီးတော့ကိုယ့်အပြစ်ကိုဖုံးကွယ်လှက်ပတ်တာမျိုးမရှိသလိုလိုမလီသူကသူတော်ကောင်းလို့သူများကြတဲ့အပြစ်ရှိတယ်ကိုကြတော့အပြစ်ကင်းစင်တယ်ဘာတော့မှမလုပ်နဲ့အပြစ်ရှိတယ်ယူတာဖို့လိုတယ်ဒါကြောင့်မို့ကိုယ့်အပြစ်ကိုဖုံးလွှမ်းတာမျိုးကမာယာလို့ခေါ်တယ်အပြစ်ကိုဖုံးလွှမ်းလေရှိတဲ့ပုဂ္ဂိုလ်လည်းပဲသီလမစင်ကြဘူးအပြစ်ကိုရှိတဲ့ထုတ်ပြောရင်သီလစင်ကြတယ်ပြီးတော့ဂုဏ်ရှင်းဟန်ဆောင်တာယူသားခြင်းဆောင်တာလေမလီသီလရှိတယ်လို့သမာဓိရှိတယ်လို့ပညာရှိတယ်လို့မရှိတာကိုအရှိလို့ဒါတာဖျက်ပေါ်တယ်ပေါ်လုံးလို့တွေးဖူးမှာပါနော်ပြီးတော့အယိုးတွေမပြုတ်နိုင်အောင်ခက်ထန်တာဘသူကိုမှလေးစားခြင်းသူကပဲလေးစားခံနေတာဆူတောင်းတော့မှမရဘူးကိုယ့်တက်သားတဲ့လူတော့မှမရအသက်အရာကြည်တာလည်းရှိကောင်းရှိမယ်ဂုံအရာကြည်တာလည်းရှိကောင်းမယ်အိုးဒါမထလို့မရဘူးတချို့ရှိတယ်ဘသူကိုမှအလေးကလေးမပြုတ်နိုင်ဘူးဒါကြောင့်ခက်ထန်တော့တာဒါကြောင့်ထမ်းမလို့ခေါ်တယ်ပြီးတော့သူများကိုပြည့်နဲ့ချုပ်ချယ်တာအပြည့်ပဲပြောမယ်ဆိုအပြည့်ပြောပြီးတော့သူများကိုနှိပ်ကွက်တာဘရောမှသီလမစင်ကြယ်ဘူးတဲ့ပြီးတော့ကိုအထင်ကြီးလွန်းတာဒါကြောင့်မာနကိုအထင်ကြီးနေသီလပြတ်တတ်တယ်ငါဒါမျိုးမလုပ်ဘူးကျုံလာဘယ်လိုလုပ်လဲပြီးတော့အလွန်မန်းထောင်ထွားတာဘယ်သူကမှဂရုမစိုက်ဘူးဗျာငါသာလည်းအမြဲဆုံးငါသာလည်းအတော်ဆုံးဖြစ်နေတာမျိုးဒါလည်းပဲသီလပြည့်စည်ခြင်းအကြောင်းပြီးတော့မန်ရစ်တယ်ဆိုတော့ပျော်ဖို့ပဲစဉ်းစားနေတာဘယ်သူကမှဂရုမစိုက်ဘဲနဲ့ကိုထင်ကြီးပြီးတော့ရှောက်လောက်တာမျိုးပြီးတော့မရောတာအပျော်ပါအစားအသောက်ပြောခဲ့ဇနီးမယားသားအကုန်လုံးနဲ့ပြောနေတာဒီကုသိုလ်လုပ်ဖို့မိနေတာအလုံးဒီပမာဒအဲကြောင့်ဘုရားအပမန္ဒေနတမ္ပါဒေတာအပမာဒခေါ်တဲ့တတိတရားနဲ့ပြည့်စုံအောင်ဒီဘာဖြစ်လို့လဲကုသိုလ်မြဲစေခြင်းလို့သီလဖြူစင်စေခြင်းလို့နော်အဲဒါကြောင့်ဒီလိုမျိုးပါပဓမ္မဆိုတာပါပမကောင်းတယ်ဓမ္မကတရားရုပ်မာတဲ့တရားတွေရှိနေမယ်ဆိုရင်သီလပြည့်စည်မယ်
ကျောင်းမှာလည်းတရားတွေမရှိဘူးဆိုရင်သီလစင်ကြယ်မယ်အခုစီပြန်ကြည့်လိုက်ငါမှရှိနေလားပြန်ကြည့်ပါငါမှရှိနေလားပြန်ကြည့်ပါရှိနေတတ်တယ်ဘယ်ဟာရှိတယ်ဆိုတော့သိရင်ရပြီ short တော့သီလဖြူစင်ခြင်းဆိုတာဒါဒီတရားတွေမရှိမှဖြူစင်ပါလေရှင်ပြရဲ့သီလဖြူစင်ဖို့လိုသလားလို့မေးလိမ့်မယ်မှန်တာပေါ့ဒုက္ခထကြုံခြင်းသီလလုံးဖို့မလိုဒုက္ခမကြုံခြင်းတော့ပါဘူးဗျာဒုက္ခကင်းခြင်းပါတယ်ဆိုတော့သီလလုံးဖို့လိုတယ်ရှင်ဗျာပြီးတော့ရွက်ကြပင်ပေါ့ဘယ်နာကြအပင်ဖြင့်ပြီးတာပါပဲအဲ့မဆိုကိစ္စမရှိဘူးအပယ်ပဲကြခွေးပဲဖြစ်ကြော့ပဲဖြစ်ဘာဖြစ်ရတယ်ဆိုကိစ္စမရှိဘူးဘာမှလုံးစမ်းမလို့ဒါပေမဲ့နေကြတဲ့ဘဝမရခြင်းဘူးပြမတဲ့ဘဝရခြင်းတယ်ဒါဆိုရင်တော့သီလလုံးပါမယ်နော်ဒါကြောင့်သီလပြည့်စုံတဲ့တရားတွေကိုယူဆကြည့်ငါမှာအမြဲထွက်လေးရှိလားစိတ်ကောက်လေးရှိလားပေါ့သို့မဟုတ်သူများအပြည့်ပြုတ်လေးရှိလားသို့မဟုတ်ကျေစုကတ်တတ်လားပြန်ပဲအနေနဲ့ထားတတ်လားမနာလို့တဲ့စိတ်ရှိလားဝန်လို့တဲ့စိတ်ရှိလားကိုပြည့်ကိုဖုံးလွှမ်းတဲ့အလေးရှိလားစသည်ဖြစ်ပေါ့နော်ပြန်စစ်ကြည့်ပါရှိရင်ဖယ်လိုက်ပါမရှိရင်ကျင့်လိုက်နော်ပြီးတော့နံပါတ်5အလုံးနဲ့ခြင်းအပိစ္ဆတာရောင်ရဲလွယ်ခြင်းတန်တုဋ္ဌိတာကိလေသာကိုခေါင်းပါစေခြင်းတန်လေးခတ်တာစရှိတဲ့ကျေစုရှိခြင်းအလုံးနဲ့ခြင်းအပိစ္ဆတာအလုံးနဲ့ဆိုတာလောဘမကြည့်တာဒါလည်းကိစ္စမရှိဘူးမရလည်းဘာမှဖြစ်ဘူးရရင်ကျင့်နိုင်မယ်မရရင်မကျင့်နိုင်မဖြစ်ဘူးပြီးတော့ရောင်ရဲလွယ်တာရှိတာနဲ့နေတတ်တယ်မရှိရင်မနေတော့ဆိုမရှိဘူးတော်တော်လေးမလွယ်ဘူးတန်တုတ်တိဖြစ်ပေါ်ငါအရင်ကဓာမျိုးနဲ့မစားတာအခုဓာမျိုးငါမစားနိုင်ဘူးမဖြစ်စေရဘူးတဲ့အရင်ကဟိုအမျိုးနဲ့စားကြတာမှန်ပြီမဲ့အခုဓာမျိုးနဲ့စားနိုင်ရင်ဒါတန်တုတ်တိပဲစိတ်တော်ဝင်တဲ့အခါမှာပူကြုံရတတ်ပါလေအိမ်မှာဆိုရင်ဘယ်လိုစားလဲလာမပြောနဲ့လေအိမ်မှာဘယ်လိုစားလဲဆိုပြောချင်အိမ်မှာသွားနေသူများနေရာရောက်ရင်သူများကျွေးတာနဲ့စားတတ်အောင်လုပ်ရမယ်ဘဝဆိုတာအမြဲတမ်းမြင်နေတာမဟုတ်ဘူးနေသွင်းလည်းပဲနေသွားတဲ့အတိုင်းနေတတ်မယ်ဒါဆိုရှင်များဒီတိုင်းမထိုင်နေမှာထိုင်နေဖို့ပြောတာမဟုတ်ဘူးရုံးကန်လှုပ်ရှားဖို့တော့လိုအပ်တယ်ဒါပေမဲ့ရသက်မြနဲ့ကျင့်တတ်နေရမယ်ရသက်မြနဲ့မကျင့်တတ်နိုင်ဘူးဆိုဘာဖြစ်လဲမတရားလုပ်တော့မှာပေါ့လောဘကြီးလာလည်းမတရားလုပ်တော့မှာပေါ့နော်ပြီးတော့ကိလေသာကိုခေါင်းပါစေခြင်းလောဘကင်းအောင်ကြိုးစားတာမျိုးဒေါသကင်းအောင်ကြိုးစားတာမျိုးမောဟကင်းအောင်ကြိုးစားတာမျိုးလောဘကင်းအောင်ကြိုးစားတာတရားမှန်ယုံတဲ့နဲ့မလွယ်ဘူးလေချိန်နဲ့တရားမှန်ဖို့မှမလွယ်တာအဲ့ဒါဘာလို့လဲဆိုတော့ကျွေးမွေးတတ်တဲ့အခြင်းကိုလေ့ကျင့်ရတယ်ဒေါသကင်းအောင်ကြတော့မေတ္တာကရုဏာမုဒိတာပွားမြတ်တတ်အောင်ကြိုးစားရတယ်မောဟကင်းအောင်ဆိုရင်ခန္ဓာဉာဏ်ရောတရားများကိုကြိုးစားရတယ်ဒါတန်လေးခါတာလို့ခေါ်တယ်ဒီလိုဂုဏ်ကျေးဇူးတွေရှိနေမဲ့ဆိုရင်လည်းသီလဖြူစင်တာပါပဲတဲ့နော်အဲကြောင့်ဘုန်းကြီးတွေဦးဇင်းတို့ဆိုရင်ဘုန်းကြီးတွေကိုလောဘမကြည့်ရဘူးဟိုမှာဒီမှာအဲ့လိုမဖြစ်ရဘူးရဒါကိုယူရသလုံးနဲ့ကျင့်တယ်ရတာယူတာကအပိစ္ဆတာရသလုံးနဲ့ကျင့်တဲ့ကတန်တုဋ္ဌိတာဒါလည်းမရတော့ဘူးလားသွားပြီးတော့တန်တာမြင်တယ်အပြစ်တွေပေါ်လာတတ်တယ်နော်ဒါသီလဖြူစင်ခြင်းအကြောင်းအားလုံးစုစုပေါင်း5ခုနော်အဲ့ဒါမေးဖို့တယ်1983 1993 2004ဒီနေ့စာမေးပွဲရှိရင်မေးသင့်တယ်မေးသင့်တယ်ဘာဖြစ်လို့သီလမစင်ကြတာလဲဘာဖြစ်လို့သီလတွေကျိုးပြတ်သွားတာလဲဆိုတာကိုသိဖို့လိုအပ်ပါတယ်ငါတို့ဘာဖြစ်လို့သီလလွတ်လွတ်ကျိုးတာလဲဆိုတော့သိကျင်တယ်ဆိုပြန်ကြည့်ပေါ့နော်ဒါသီလဖြူစင်ရခြင်းအကြောင်းအားလုံးစုစုပေါင်း5ခုပေါ့နော်နံပါတ်4ကတော့အများကြီးမှအများကြီးပဲအဲ့ဒီမှာကိုကြိုက်တာကိုရှာကြည့်လိုက်ငါမှဒါလေးတော့ရှိတယ်ဒါလေးတော့မရှိဘူးဒါလေးရှိရင်ဒါလေးဖဲဒါလေးမရှိရင်ကျင့်တတ်လိုက်နော်အဲ့ဒါကြောင့်အပြစ်နဲ့လူသားမဖြစ်စေနဲ့နော်အပြစ်မဲ့လူသားဖြစ်အောင်ကြိုးစားပါလူဆိုတာမှားတတ်ပါတယ်မှားတာကိုအပြစ်ပြောလို့မရဘူးဒါပေမဲ့မှားမှန်မသိတာရဲ့ပြီးတော့အဲ့ဒီအမှားကိုပြန်မကူးစားတာရဲ့ကအတော်ကိုမိုက်မဲပါတယ်နော်အဲ့ဒါကြောင့်ဦးဇင်းတို့ဒီနံပါတ်1မှားကိုမှားမှန်သိရမယ်နံပါတ်2အဲ့ဒီအမှားကိုပြန်ကူးစားနိုင်ရမယ်ဒါဆိုရင်သူတော့ပေါ့နော်အဲ့ကြောင့်တရားချစ်ခင်သူတို့ဇံများအနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးမှာသီလကိုဖြူစင်တဲ့ဖြူစင်အောင်ကျင့်ကြံကြုတ်ကိုအားထုတ်ကြပါသီလတွေတမာရီရဲ့အခြေခံတမာရီတွေပညာအခြေခံဖြစ်တဲ့အတွက်သစ္စာလေးပါးမြတ်တရားကို
ချစ်ကြံချုပ်ကိုအားထုတ်တဲ့နေရာမှာသီလဒေသမြည်ရည်ကြီးတဲ့နေရာမှာရှိတာဖြစ်တဲ့အတွက်သီလကိုလုံအောင်ကြိုးစားကြပါဒီလိုကြိုးစားတဲ့အတိုင်းပဲသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ပြီးတော့တရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဩဒအာဒေနံစီရံသေချတုဩဒအာဒေနံစီရံသေချတုဩဒအာဒေနံစီရံသေချတုသာဓုသာဓုသာဓုဒီနေ့သူဒီနေ့များအားလုံးကိုကျမ်းမှာစိတ်ချမ်းသာ